သာသနာတော်နှင့်2552ခုနှစ်ခေါ်သာသက်ကြီး1290ပြည့်နှစ်တဘောင်းလာပြီကျော်12ရက်ရန်ကုန်တိုင်းစံရောင်းမြို့နယ်အောင်ချမ်းသာရက်ွက်တည်ရင်းမင်္ဂလာလန်းကံမြင့်ကျောင်းတိုင်းဓမ္မယုံအတွင်းဝယ်စင်ကျင်းပပြုလို့အပ်သည့်ညာဝိယံဓမ္မသဘင်ခန္ဓာဝယ်စံယောင်မြို့နယ်36ကျွန်းတော်လမ်းပထမတက်အေဥကြည်အောင်တော်ပန်းတီဝိနည်းပင်ရလူနည်းဆက်ဖြင့်ဆင်းဓမ္မဒါနအဖြစ်ဖြင့်ဆင်းခြင်းပါပြုလုပ်အပ်သောဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောစိတ်ဖြစ်ပေါ်ကုန်လေ့လာခြင်းအပိုင်းနှင့်တရားဒေသနာတော်ဒီနေ့ညဓမ္မသီခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုံအာယုပြုပါတိကျုဖတ်စွာသောဝန္ဒနာပနာမအာတိသကထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါကောတိဟိပိယပမေယံကာလံကရုဏတော်တိတုကရာနိကေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတ္တတ္တာယောနာထောဝိနိယအများစွာတတ္တဝါဤချမ်းသာစီပါလိုလတောင်းတကုံပေါင်းခါသဖြင့်နာထအမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမိယံဤတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအသင်ချိန်သိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလုံးကအတိတကရဏိဥ္ဇာသက်ချေလက်အင်္ဂါမေတ္တာကြည်မာသမိတာနှင့်သထာဇဏီစဉ္ညင်းကြီးဟုစက်သီးထဘွယ်ငါသက်အစုအလုံးခဲ့ရင်တော်မူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးနှင့်နှလုံးစေဝံကိုရောဤပင်မင်းချင်းတို့ကတော်ဘဝတဏ္ဏချိန်ခံများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတဝါမြတ်ရင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသဒ္ဒနာရသဝိရိယများစွာတတဝါဤချမ်းသာစီးပွားလွန်လာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအာနမောယုတိပြောင်းပြောမှကိုလျော့၍ကရောယုကျုရှိခိုးခြင်းသည်အတုဘဝတုစင်စင်မသိဖြစ်ပါစေသတည်စိတ်ဖြစ်ပုံကိုစိတ်ဖြစ်ပုံကိုလေ့လာခြင်းအပိုင်းနှစ်ဒီတော့ကစိတ်ဆိုတာအဖြစ်တရားဘာကြောင့်ဖြစ်တရားခေါ်တော့ဆိုတော့အကြောင်းတရားတွေကိုမိပြီးတော့အကြောင်းတရားတွေစုံစည်းမှဖြစ်လာတာဖြစ်တော့ကြောင့်ဖြစ်တရားလို့ဒီလိုပြောတာဖြစ်ပြီးလို့ရှိရင်လည်းစိတ်ဟာချက်ချင်းချုပ်ပြက်ပြီးတော့သွားလို့ရှိတယ်အဲတော့စိတ်ဟာအဖြစ်တရားဆိုတော့ကျောင်းတရားတွေကဆက်လက်ရှိနေသေးသမျှဒီစိတ်ကဆက်လက်ဖြစ်နေပါဘူး။တန်တရားထဲမှာဆင်ဆက်မဲ့ပြအကြောင်းတရားတွေကလည်းရှိနေသည့်အတွက်ကြောင့်စိတ်တွေကလည်းဆက်လက်ဖြစ်ပေါ်နေ။ဒီအကြောင်းတရားပြတ်သွားတာနဲ့တကြိုင်နဲ့စိတ်ဖြစ်မှုကရပ်တန့်သွားတတ်သေးတယ်။ဘဝတန်တရားမှာ။အဲ့ဒီအကြောင်းတရားတွေကိုဘုန်းကြီးတို့နားပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဥပမာမဲ့အနာဂံတို့ယဟန္တာတို့ဖြစ်လာပြီးဆံလဲရတယ်
ဖြစ်ဖြစ်စဉ်ကြီးတစ်ခုခိတ္တခဏယန္နာတဲ့အနေနဲ့ဏိရောဓသမာဘဝင်စားလိုက်မယ်ဆိုရင်ခொနည်းဝင်စားထားရင်ခொနည်းစိတ်ဖြစ်ဖြစ်မှုကယတ္တပါ။ဒါကြောင့်ယတ္တသွားတော့ဆိုအကြောင်းတရားလေးမရှိတော့လို့ယတ္တသွားတာ။သို့သောအစင်ထောင်ရယတ္တနာမဟုတ်ဘူးခိတ္တခဏဘာဝနာစွမ်းအားနဲ့ယတ္တပြင်းနေလို့ဒီလိုပြော။ဘဝတစ်ခုအနေနဲ့လည်းယတ္တထားတာရှိတယ်ဘယ်ဘဝမျိုးလုံးဆို အလုံးသိကြတဲ့အတိုင်းအတင်ညတ္တစိတ်မဲ့တတ္တဝါတင်ညာမဲ့တတ္တဝါတင်ညာကိုခေါင်းစည်းတက်ပြီးတော့ပြောတာတင်ညာမှမရှိရင်စိတ်လည်းမရှိဘူးဝေဒနာလည်းမရှိဘူးဖတ်တာလည်းမရှိဘူးဘာမှမရှိဘူးလို့ဆိုတော့နော်အဲ့တော့တင်ညာမဲ့တတ္တဝါသို့မဟုတ်အတိမဲ့တတ္တဝါအဲ့ဒီတတ္တဝါဖြစ်နေတဲ့အချိန်ဆိုရင်စိတ်စဉ်ဟာခိတ္တခဏယတ္တံသွားတယ်လို့ဒီလိုပြောပါဘာကြောင့်ယတ္တံသွားတယ်လို့ဆိုရင် အเจ้าတွေကိုရမ်းလိုက်လို့အကျိုးပြတ်သွားတယ်သဘော။အဲ့တော့တန်တရာထဲမှာအเจ้าတွေကဆက်လက်ဖြစ်နေသေးတဲ့ညကာလပတ်လို့စိတ်ဟာဘယ်တော့မှယက်တန်တော့မှမဟုတ်ဘူးဖြစ်နေမှာပဲလို့။ဒါကြောင့်မို့လို့စိတ်အစင်မှာဖြစ်နေတဲ့သူစိတ်အစင်မှာပါဝင်သွားတဲ့ကံတရားတွေဟာဘဝတန်တရာမှာလူတွေဟာကံကြမ္မာဘေးပြေးလို့မလွတ်ဆိုတဲ့အတိုင်း လူတွေရဲ့စိတ်အစဉ်ထဲမှာကံဟာစုမိစောင့်မိဖြစ်သွားပြီးတော့ထိုကံရဲ့အကျိုးကိုခံစားကြရတယ်။လူတယောက်ရဲ့စိတ်ဖြစ်စဉ်လိုင်းထဲမှာကံကဝင်သွားတယ်နော်။အဲ့ဒါကြောင့်မို့လို့တခြားပုဂ္ဂိုလ်လွဲမှားပြီးအကျိုးပေးစရာမရှိဘူး။ကိုလိုရင်ကိုယ်တဏ္ဍာမှာပဲကိုယ်ထဲမှာပဲဖြစ်တယ်။အဲ့တော့မနေ့ကစိတ်ဖြစ်ပုံလေ့လာခြင်းဆိုတဲ့နေရာမှာအလုံးမမိကြပါလိမ့်မယ်။ မြာဝတ္ထုနဲ့အာယုံစုံစည်းမိသွားတဲ့အခါမှာစိတ်ဖြစ်တယ်။ဘယ်ချိန်ဘယ်လိုကြောင့်စုံစည်းကြသလဲလို့ဆိုလို့ရှိရင်ဘာနဲ့ဘယ်လိုကြောင့်စုံစည်းသွားတော့ဆိုရင်ဘယ်ကနေစုံစည်းသွားတော့ဆိုရင်သူတို့နှစ်ခုရဲ့စုံစည်းရာတွေ့ဆုံရာတကားပေါက်ကလေးတွေရှိနေတယ်ပေါ့။စိတ်နဲ့အာယုံတို့စုံစည်းဖို့ရာအတွက်တကားပေါက်ကလေးတွေရှိနေတယ်။အဲ့ဒါကြောင့်မို့လို့ သာဝေတံကအနေနဲ့ပြောမယ်ဆိုရင်ဝိထုအာယုံဓွာရလို့ပေါင်းစုံပြီးခြင်းကြောင့်စိတ်ဖြစ်တယ်လို့စိတ်ဖြစ်ပုံလို့ဒီလိုပြောတာ။အဲ့တော့ဒီကနေ့အသေးစိတ်ပြောရအောင်။အဲ့ဒီအာယုံနဲ့စိတ်နဲ့ဆုံမှုအတွက်ခုခေတ်လို့ဆိုလို့ရှိရင်ဆက်သွယ်ရေးလမ်းကြောင်းပေါ့။သို့တော်လည်းဘုရားမြတ်စွာရဲ့ တကားလို့သုံးတာတကားကလည်းဒီကနေ့အတွင်းလူနဲ့အပြင်လူဆက်ဆံနေဆိုရင်တကားပဲသုံးရနေတာခိတ်တကားပဲသုံးနိုင်ဟုတ်ကဲ့အတွင်းကရှိတဲ့လူနဲ့အပြင်ကရှိတဲ့လူဆက်သွယ်ရင်ဟောဒီတကားကပဲဝင်ရတာပဲလေအဲ့ဒါလိုပဲအပြင်ကလာတဲ့အာယုံနဲ့အတွင်းစိတ်တို့ဆက်သွယ်မိအောင်ဒီ တကားဆိုတာလူရဲ့တဏ္ဍာမှာတကားချောက်ပေါက်ရှိနေတယ်။အဲဒီတကားချောက်ပေါက်ဆိုတာတင်စားပြီးတော့ပြောထားတာ။တင်စားပြီးတော့ပြောတာ။တကယ်ပကတိတကားဆိုတာဘာအတွက်အသုံးချတာလဲလို့စဉ်းစားပြီးတော့ကြည့်။ပကတိတကားဆိုတာလူနှစ်ယောက်အသုံးချတာပကတိတကားမှာဓမ္မရဆိုတဲ့စကလုံးလေးတီထွင်ထားပုံကတော့ဒွေသနာအရန္တိကိသန္တိ ဣဋ္ဌာတိတွားလာနှစ်ယောက်သောသူတွေတွားလာရအသုံးပြုရလို့ဒီလိုပြောတာအဲ့တော့နှစ်ယောက်သောသူဆိုတာဘယ်သူပြောတော့ဆိုဝင်တဲ့လူနဲ့ထွက်တဲ့လူပေါ့တကားဆိုတာအသုံးပြုတာဝင်တဲ့လူနဲ့ထွက်တဲ့လူကလွဲပြီးဒီပြည့်လူအသုံးပြုတာရှင်းသေးလားရှင်းပါဘူးအဲ့တော့တကားဆိုတာဒီနှစ်ယောက်သုံးတာပဲဝင်တဲ့လူကလည်းဒီတကားကပဲဝင်နေထွက်တော့လဲ ဒွါရဆိုတဲ့စကားလုံးကဒွိအရဆိုတဲ့စကားလုံးနှလုံးကိုပေါင်းလိုက်တာဒွိဆိုတာနှစ်ခုလို့အဓိပ္ပာယ်ရတယ်နှစ်ခုနှစ်ယောက်အရဆိုတာအသုံးပြုရသွားရလာရထွက်ဝင်ရလို့ဒီလိုအဓိပ္ပာယ်နဲ့ဒွါရဆိုတဲ့စကားလုံးလေးကိုသုံးလိုက်တာနောက်တနည်းအားဖြင့်ဒွါရဆိုတာပိတ်ဖို့ဖွင့်ဖို့အဓိကကတော့ပိတ်ဖို့ကအဓိကပါ ဖွင့်ထားတာတဘာဝသူကသူဖွင့်ထားပြီလားတကားကတကယ်ကတော့ပိတ်ဖို့တတ်ကြတာပဲဟုတ်တယ်မလားဖွင့်ဖို့တတ်တာမဟုတ်ဖွင့်ဆိုတာအလိုရေကပွင့်ပြီးသားပဲမဟုတ်လား
Eri pun ni deh ha, udah kata lagi rosin spelo ya tu. Di kaga dah jauh lu. Dua rata tanwer ni tu, pali jangan jama surhar. Dua rata sura segala umhar, payfu payso jin sura enam kuhar. Eri udah kata sura payfu sura. Abi ni dua satu lu meja om payu ya deh jam yo udah kalu dulu kau ya nama. Kau bi eri udah kata sura ha, tiensah bi lo tungkara. อีเด็กอาสุระนี่เรามาเจอเลยอายุเยอะเวียนทายาอายุเยอะเวียนลายาเวียนบ่าวจีรุอายุงานนี้พี่รอเวียนลายาข้าจะรำมาคนนั้นรึงะเสกเนี่ยเสกพิบบอลามุสะพิบบอลามุสะรู้ตัวเลยแต่พักกันจีเมื่อสุรุษีอายุงานเวียนลายาเดี๋ยวเสกกันอายุจีเยาว์ตัวรุษีเสกกันเลย ที่เด็กอาเกะไปทัดเดินลุกยองลุกมียาอุนะยาเนาะแต่เจ้าวุลุเสียเนี่ยอายุรู้เย่เดริเซียโรจิกาตุลุพุ่งสูงลงลุสระได้ไหมกะอารามนิกาสุระอายุพิจัดเดสิเดียรีอารามนาสุระเสียเปียวมวยอายุเลยเอริอารามนิกาสุระเสียเดียรีเนี่ยอารามนาสุระอายุเดียนักคุย เวียนทรายพิจารณาจากการตรวจสอบเลยเดี๋ยวเราจะตัวเองประมาทดีไปดีจะมาเดี๋ยวเราพิสูจน์แล้วอันนี้จะมาถ้าวิบากวันนี้ดูสุดที่ก้าวจากจันทร์แล้วอันนี้เด็กเป็นอยู่โมกันเนี่ยอาวุธสังสารเราใส่ด้วยพี่อาวุธเช่นเดียวกันการดูเลยเสาร์เราเยี่ยมมาใจผู้ดีได้ไหมมาหอบผู้เลยมาวิลล์รู้สึกใส่ที่พิจารณาผู้อายุวันเลยดีจะก้าวไปไหน เออเรื่องเสาร์นี้เด็กเองก็ปูบีโร่ประจิกเกจ่าบ่เนาะเด็กตัวนี้ปูจ่าแต่จะบอกเรื่องเสาร์นี้ก็วิธีมาทำเด็กอาจารย์ก็พูดสุดเลยจังหามูลากาต้องยันสิเกอร์ประมาณต้องยันสิเด็กอยู่ที่กันต้องยันลูกข้อยาสามีลูกกับเอริเด็กอยู่ที่กันต้องยันเนี่ยมาประมาณจังอ่ะ อันนี้มาทำเด็กอาหารวันนั้นอ่ะวิ่งมาจังกูเพื่อนสุดเลยที่กาฮาวทุกดาวอาจารย์ยังเพื่อนสุดเลยเต็งเขยบดีกาอันนี้เต็งเขยบดีกาสุดละพม่าดีกาซาเปดาลูกคอเลยแต่เดี๋ยวมาสอนดีกว่าเราไม่ทีเอ็งกันเขยกันยี่เกลือจันทร์กูอันนี้ดาวมันนั่นไม่ทิ้งช้าจอดจ้าเลยดีกันนี่คือสามเดือนแล้วกันสามเดือนนั่นเองแล้วกันพวกนี้เป็นยังไง ปริยัติปัญญาเยี่ยมดีกันนี่ที่นั่นไม่จีบีต้องนี่เลยจังกันหรอวิจารณ์ว่าวิบากวันนี้จังหรอเอร่าโอ้นั่นไม่จอดจ้าที่เดียวปีนี้เขาก็สามีเชียร์เรียกวันนั้นเขาจ้าวอยู่บีโร่สกายดาวมาบิมุสเซอร์ลี่สีสาลาเต็นเนเชียร์เรียกวันนั้นดีกันจะจังยังเพื่อนยิ่งกูเอริวิจารณ์ว่าเด็กเขาวิบากวันนี้จังยังเพื่อนกูมันนี่ตานามิสุดาสุรนันเมเนจี เอริยานิสาบีโร่ที่การจอดรถนั้นไม่ทรัพย์ที่การจอดที่กรีดที่ยามที่การจอดรถสาธารณะก็มาดีเนี่ยเอริที่การจอดจ้างเหยื่อเพื่อนสุดเจ็ดเดียวเพราะแกสาธารณะประมาณเดียร์เสียรอยี่เดียวไม่ใจจ่ายเฉยๆป้าวันเนี่ยบ่เอริเช่ไหมแต่ช่วงเราไม่ใจทำไม่ใจเอาไม่เปลี่ยวเลยเนริเสียรอยี่เราประมาณที่กรีดนี้ชอบีโร่ดูเจ้าเนี่ยมันไม่ใจเด็กเช่าบ้านเดียร์ลีเซจอยู่ท้องหนุ่มบีโร่มามามูมาเก้ามูสุดเลยแต่กันเราเนี่ยต้องอยู่บีน่าต้องดาน่าต้
ဒီကကျော်ဆရာတဲ့ဒိဋ္ဌိဆရာတော်ကြီးရဲ့အဓိပ္ပာယ်ဖွင့်ဆိုမှုတွေကပို့ပြီးတော့နေတွေ့ကြတယ်လို့ပြောရမှာပါတချို့ပညာရှင်တွေကဒိဋ္ဌိဆရာတော်ကြီးရဲ့ဖွင့်ဆိုချက်တွေကတချို့ကပို့ပြီးတော့အဓိပ္ပာယ်ရှိတယ်အဲ့ဒီဒီကကျော်ဆိုတဲ့ဝိပါဝနေကျမ်းကတော့ဒီကိုကျွမ်းမှရေးခဲ့တဲ့ကျမ်းဒီကိုကရေးတဲ့ကျမ်းအဖွင့်ဆို ပါဠိစကားလုံးလှပချောမော့တယ်သို့တော့အဓိပ္ပာယ်အယူဆတွေကတချို့နေရာမှာမှန်ကန်မှုမရှိဘူး
အခုဓွာရနဲ့ပတ်သက်ပြီးတော့သူကဘာဖွင့်ထားလို့ဆိုအဝိဇ္ဇာသာသောစိတ်တို့ရဲ့ဖြစ်ရအဝဖြစ်သောကြောင့်ဓွာရလို့ဆိုဒေဒီဆံတော်ကြီးလက်မခံဘူးအဲ့ဒီအတိတ်ပဲ။ဘာဖြစ်လို့လို့ဆိုရင်ねစိတ်တည်ကြီးဖြစ်တာမဟုတ်ဘူးလေအာယုန်နဲ့ဖြစ်တယ်ပေါ့ဒီတကားမှာ။ကဲဘုန်းကြီးတို့လက်တွေ့ကြည့်လိုက်မယ်ဆိုလို့ရင်ကြည့်။ဉာဏ်စရာအဆင့်အာယုန်လေးကဘယ်တကားကဝင်လာတာလဲ။
အာလုံးတိကြတဲ့အတိုင်းစကုပတာရယုတ်ကလေးကိုခေါ်တာမျက်စိထဲမှာရှိတဲ့အခြေတက်ကလေးကိုခေါ်တာနော်ညလုံးကြီးတစ်ခုလုံးကိုခေါ်တာမဟုတ်ဘူးညလုံးကြီးထဲမှာရှိတဲ့အခြေတက်ကလေးကိုခေါ်တယ်ပြန်ဘက်ကယုတ်ပုံကလေးလာထင်တဲ့အခြေတက်ကလေးကိုခေါ်တယ်အဲ့ဒီအခြေတက်နဲ့ဆက်သွယ်ပြီးလှုပ်ရှားသွားတဲ့အာဒါတွေလည်းအပါဝင်ပေါ့စကုပတာရဆိုတဲ့မှာအကုန်လုံးအဲ့ဒီအခြေတက်လေးထဲမှာယုတ
ဒီကကဒါကြောင့်မလို့မနောဓာရလို့ခေါ်တယ်ဘဝင်စိတ်ကြီးအောင်ရောက်တော့ဒါကြောင့်မလို့အာယုတစ်ခုကမျက်စိကမျက်စရာအာယုလေးတစ်ခုကိုမြင်လိုက်တာနဲ့တည်းပြိုင်နဲ့မျက်လုံးထဲမှာဓာတ်ထင်တယ်လို့ဘဝင်စိတ်ဆိုတဲ့မနောဓာရမှာလည်းပဲလာပြီးတော့ထင်တယ်တပြိုင်နဲ့ထင်တာ အဲ့ဒါတော့ဒီထက်ကရာဆရာကြီးကဘယ်လိုရှင်းပြတော့ဆိုရင်ငှက်ကလေးတစ်ကောင်တစ်ပင်ပေါ်နားလိုက်လို့ရှိရင်ငှက်ရဲ့ခြေထောက်နဲ့တစ်ပင်ပေါ်ထိမိတာနဲ့ငှက်အရိတ်ကမြေကြီးပေါ်ထိတာအတူတူပဲတဲ့တပြိုင်တည်းဖြစ်တယ်ဆိုလိုတာကမျက်စိနဲ့လာပြီးတော့ပေါ်လာတဲ့ဒီအပြင်ဘက်ကမြင်းစရာအာယုန်လေးဒီစက္ကုပ္ပတာကလာပြီးတော့ထင်းလာတဲ့အပေါ်အာယုန်လေးဒီ ဘဝင်စိတ်လို့ဆိုရတဲ့စိတ်ကိုလည်းလာပြီးတော့ထင်းလာတယ်မနောဓာရကိုလာထင်းလာတယ်လို့ပြောတယ်အဲ့ဒါလို့ထင်းလာလို့ဘဝင်လှုပ်တယ်ဆိုတာဖြစ်တာဘဝင်လှုပ်ပြီးတော့ဘဝင်ပြတ်သွားတယ်မျက်စိရင်ဆိုရင်ဘဝင်ထဲကတခြားစီဖြစ်တယ်ဒါကြောင့်မလို့နားကအတန်ကြားရင်လည်းအတန်ဒီသောတာပတာရလို့ဆိုတဲ့နားမှာလာပြီးတော့ထိခိုက်ရုံနဲ့မကဘူးဘဝင်စိတ်လို့ဆိုတဲ့ စိတ်တကားကိုလည်းလာပြီးတော့ထိခိုက်တယ်။ဒါကြောင့်မလို့ဒွိတုဒွိတုဒွါရီတုဥပ္ပစ္စတိတကားနှစ်ပေါက်နှစ်ပေါက်တခါတည်းတစ်ပြိုင်တည်းရောက်တယ်လို့ပြောတာနော်။အဲ့တော့စိတ်ရဲ့တကားဝရီဆိုတာဘုဒ္ဓနာမှာရှားပြီးတော့ကြည့်ကြရအောင်စက္ခုဒွါရအဲ့တော့မိယဝုထုနဲ့တူတူပဲစက္ခုဒွါရဆိုတဲ့ ဒီစက္ကုပ္ပတာရယုတ်ကိုပဲတကားလို့လဲသုံးတယ်နောက်တစ်ခုကစိတ်ဖြစ်ပေါ်ရာဌာနဖြစ်သောကြောင့်ဝုထုလို့လဲခေါ်တယ်တူတူပဲလို့မှတ်တာပါပြီးတော့တူရတဲ့နှစ်မျိုးခွဲပြောတော့ဆိုရင်ဆောင်ရွက်ပုံဆောင်ရည်နည်းမတူ aspect ခေါ်တာပေါ့မတူညီတဲ့ aspect ရှိတယ်ပေါ့ဘယ်လိုမတူညီတာတော့ဆို တကားလို့ခေါ်ရတဲ့အခါမှာဘာကိုရည်ညွှန်းပြီးတော့ခေါ်တာလို့ဆိုအာယုံရဲ့ဝင်ရောက်ရာဆိုတဲ့အနေနဲ့ခေါ်တယ်ဝတ္ထုလို့ခေါ်တဲ့အခါကျတော့စိတ်ကလေးဖြစ်ပေါ်လာတဲ့စိတ်ကလေးရဲ့တီးယာမိယာဆိုတဲ့အနေနဲ့ခေါ်တယ်ရှုထောင့်ခြင်းမတူဘူးပေါ့နော်သို့တော်လည်းတခုတည်းကိုခေါ်တယ်လို့မှတ်တာစက္ခုဒွါရဆိုတာရဲ့စက္ခုဝတ္ထုဆိုတာရဲ့တူတူပဲ အရာစကားနဲ့ပြောလို့ရှိရင်စက္ခုဒွါရစက္ခုဝုထုဒီနှစ်ခုလုံးဟာမျက်လုံးမျက်စိအခြေတက်ကိုခေါ်တယ်လို့ပြောရတယ်။အဲ့ဒီနှစ်ခုကတူညီတယ်။မတူညီတဲ့သဏ္ဍာန်ကိုကြည့်ပြီးတော့ဒွါရလို့လည်းခေါ်တယ်။လူတွေတောင်မှတချို့နာမည်နှစ်မျိုးသုံးမျိုးမဲ့တယ်မဟုတ်လား။အလောက်ကိုင်ကြည့်ပြီးတော့လည်းခေါ်ကြတယ်လေ။ယုံမှာကြတော့မန္တိကြာအိမ်ရောက်တော့ထမင်းချက်ပေါ့။ဒီလိုလည်းရှိတာပဲ။ ဘာဖြစ်လို့လဲဆိုဟိုမှာကျတော့မန်နေဂျာလောက်တာဟုတ်အိမ်ကျတော့မန်နေဂျာလောက်လို့မရဘူးထမင်းချက်ရအဲ့ဒါလို့အလောက်ကင်ကိုကြည့်ပြီးတော့လည်းပဲဒီလိုခွဲရခွာရတာဒါကိုပြောတာ expect မတူဘူးပေါ့နောက်ဓာရတစ်ခုကပါတော့အခုဓာရတစ်ခုသိပြီစက္ခုဓာရနောက်ပြီးတော့သောတဓာရစာပေလို့ရေးရင်သောတဓာရ
นาฬิกาบ่นาฬิกาสุดาตั้งกูพายุในจวนสีเดนนาฬิกาจีดเลยตอนนั้นประธานายุตีกันอันนั้นเจ้าในจวนสีเดนนี่ยาตั้งอายุเพียงบ่นอะไรนี่ยาเอร่ากูตอนนั้นประธานาลูกคนเอร่ากูจะการูเลคอร์เรสเซียพี่ยาพี่ตัวจังมีอาวุธลูเลคอร์ดูดูเวด้า แล้วเด็กคือว่าขานะจวาระขานะจาระขาจีเนี่ยเจียขาจีเนี่ยนั่งไงเนี่ยขานะขานะส่วนนั้นนักเขาไอ้นักเขาส่วนนั้นเลยนั่งอยู่ยาอยู่ในเนี่ยขานะประดาระนักเขาไอจีอยู่ในสิไอ้ที่ไอจีอยู่ในกูยืนยันไม่ได้เปล่านักเขายืนคุณรู้เปล่าหรือไม่เขา ปงบันตระนี้เด็กคุณรู้หรือไม่เปล่าดูดอกยาเปล่าในเนี่ยป้องมีดอกเปล่าหรือยาหรือเปล่าเนาะเด็กเขาเอร่าก็อันนั้นอายุเยอะวัยเยาว์อย่างเด็กเขาจะต้องอย่างขานาดวาระเอริขานาดวาระดีไปเลยนั่นที่เสียพี่ยาดีอาเป็นตัวอย่างเลยเว้ยวัตถุลูกคอยดูดูเว้ยตอนนั้นเนี่ยวัตถุดีเนี่ยเอร่าสักคู่ดวาระสักคู่วัตถุ ดูเอ๋กานาดวาระกานาวัตถุสิโตดาดวาระโตดาวัตถุดูเอ๋เลยดูมาแล้วเด็กคุณเลยยาเอเยสีรุนนารุนนักข้องนู่นจะรออภิสุรรุนเด็กกันเด็กหาลูกเจ้าละลุยเรบอกชาจะรออภิมาบาลอกเด็กขับเจ้าอย่างนั้นแค่เนาะเลยยามาอภิบาลามาบุ ตัวนั้นชีวะทวาระเลียร์ดกาเลียร์ดกาส่วนมาเราสิรัตตาโยเยวิญญาณพิลุเลียร์ดกาลูกคนเอร่าก็ชาเยเลกามาชีบีโอชูชิงกันซะยาดากูยาจูนัยเดยาดาเยพิชชาพิปอลานัยเดซีวะปตาลาโยกรีโอคอร์เอลู ไอ้สีวาปตาระยุคนี้ก็มีดูปีโรสีวาเวเนเซ่เลยพิจารณาพิจารณาอย่างตัววัตถุลูกคอเลยราตาโยเยวัยยาวยาพิจารณาอย่างเลยไหมสีวาดาราลูกคอเลยอ๋อที่นักคุณเนี่ยดูดูเว้ยบ่ดูดูเว้ยแล้วเด็กคือว่ากายะดวาระกายะดวาระลูกสุรา กายปัญญาคูจิโยคูจิโยกูเลยเว้กายดวาระกูเรกาลูกคอเลยปัจจุบันเด็กาลูกคอรู้สูงยิ่งพุทธบายุสูงเลยพุทธบาสูงเลยบาอุบยาระรู้สูงพี่อมมามามาที่ดีพี่อะไรมาเรื่อยที่ดีกูเรื่อยเรื่อยที่ดีตรงกันเนี่ยเราใช้เรื่อยที่ดีที่ดีตรงโยชีเลย สุนทรสารุปย่อยนะพระเจ้าอีเดียวว่าอย่างนั้นเอริที่ด้วยเนี่ยกายปัญญาเราก็พันอยู่เลยปองเอริที่ด้วยเนี่ยเป็นอายุในเวลาอย่างเช่นตัวอย่างตัวเลยเว้ยเด็กหาลูกคอเลยสิบสิบปีเนี่ยอย่างเช่นตัวอย่างเลยเว้ยวัตถุลูกคอเลยที่ที่อ่ะ สักคู่ดวาระสักคู่วัตถุโตดาดวาระโตดาวัตถุกานาดวาระกานาวัตถุสีวาดวาระสีวาวัตถุกานาดวาระกานาวัตถุดูดูเอ๋ปตาเรียกงาบ้าโอ้คอยดูดูมาแต่คู่เรียกอันนี้พี่ดอกกิสันนักคู่สอยดีสุดเด็ดเลยเนี่ยเปล่านะกิสันนักคู่สอยดีแต่ยังนั่นเองนั่นยูปีทางเลยสอยบ่สอยนี่นั่นเองนั่นยูปีทาง แล้วเด็กคุยจาระฮาริยาวัตถุสนาจาระตัวสิ่งเย่ผิดปอยาวัตถุนั้นผิดบีฮาริยาสุเรฮาริยาเยาว์ฮาสิ่งมียาวัตถุเยาว์นั้นผิดบีอ๋อเด็กหาเราไม่เข้าหูตัวเด็กหาไม่เข้าเอร่าสิ่งเด็กหาจาระไม่ดูกูเบียร์อะไรสักมันน้อยหนาจาระไม่ดูหูเราไม่ได้ สิ่งการหายาวัตถุก็มีบีรอบเช่นเดียร์เอริยาหายาวัตถุก็มีเช่นเดียร์เจ้าหา
อายุนี้ဝင်လာတာဘယ်ကနေဝင်လာတော့ဆိုရင်ဘဝင်စိတ်ကနေဝင်လာဖြစ်တော့ကြောင့်ဘဝင်စိတ်ကိုမိုင်းတိုးစိတ်တကားလို့ဒီလိုခေါ်တယ်။ဘဝင်စိတ်ကလေးကိုမိုင်းတိုးလို့ခေါ်တယ်။အဲ့ဒီနေရာမှာလည်းပဲဘဝင်စိတ်ဆိုတဲ့နေရာမှာဘယ်ဘဝင်စိတ်လဲလို့ဝိဇ္ဇာရှိတာ။ဝိဇ္ဇာရှိတော့ခုနကတိကာကျော်ဆိုတဲ့ကျမ်းကပြောပါပြောလို့ဆိုလို့ရှိရင် วิธีเซ็งကိုကြည့်လိုက်လို့ရှင်အဲ့တော့အပြစ်ပါတင်ထားတဲ့ပုံစံတွေဆိုရင်ဝိသီကိုနားလည်တဲ့ပုံပထမဆုံးအာယုန်လေးပေါ်လာတဲ့အခါမှာသူရဲ့တဏ္ဍာမှာအမြဲတမ်းဖြစ်နေတဲ့ကံရဲ့အဟုန်နဲ့သွားနေတဲ့စိတ်အစဉ်ကိုဒါဘဝင်စိတ်အစဉ်လို့ပဲဒီလိုမှတ်တာနော်လှုပ်ရှားမှုခင်းတဲ့ ဆက်တယ်မှုမရှိတဲ့ဘဝင်စိတ်အစဉ်ဆက်တယ်မှုမရှိတဲ့ဘဝင်စိတ်ဆိုတာတမအောင်နဲ့နာမည်တစ်မျိုးပြောမယ်ဆိုရင်ဘဝင်စိတ်ဆိုဒီမှာအိပ်ပျော်နေတဲ့အချိန်ဖြစ်နေတဲ့စိတ်အစဉ်မျိုးပြောတာနော်အိပ်ပျော်နေလို့ရှိရင်မျက်စိကလည်းဆက်သွယ်တာမရှိဘူးနားကလည်းဆက်သွယ်တာမရှိဘူးနှာခေါင်းကလည်းဆက်သွယ်တာမရှိဘူးလျှာလည်းဆက်သွယ်တာမရှိဘူးခန္ဓာကိုယ်ကလည်းဆက်သွယ်တာမရှိဘူးစ
ဆင်းဆင်းမပြတ်ဝိသိစိတ်မဖြစ်ရင်သူကဖြစ်ပြီးတော့နေတယ်လို့ဒီလိုမှတ်ထားပါဘူးသူကဘယ်သူဆွမ်းအားနဲ့ပြင်းနေတာတော့ဘယ်သူဆွမ်းအားနဲ့ဖြစ်ပြီးပြတ်ပြီးဒီဖြစ်စဉ်ကြီးတခုကပေါ်နေတာတော့ကံဆွမ်းအားပေါ့အဲ့ဒါလေးကိုသဘောပေါက်ပြောရမယ်ဆိုလို့ရှင်အတိတ်ကကံတခုကဘဝတခုကိုဖန်တီးလိုက်တယ်ဖန်တီးလိုက်လို့ပရမဆုံးရလာတဲ့အသိစိတ်ကလေး ဝိညာဉ်စိတ်လို့ခေါ်တော့အဲဒီပရိသေရိဝိညာဉ်စိတ်ကလေးပရိသေရိစိတ်လို့လည်းပြောခြင်းပြောဝိညာဉ်စိတ်လို့လည်းပြောပရိသတ်ဘုပ္ပမှာသင်္ခါရပစ္စယဝိညာဏလို့ခေါ်ထားတယ်ဝိညာဉ်စိတ်ကလေးလူသားတွေဆိုရင်ဒီဘာဝိပ္ပစိတ်ရှိခုတွေကတခုခုပေါ့လူစင်မမီတဲ့ပုဂ္ဂိုလ်တွေဆိုရင်တော့ကုသလဝိပ္ပဥပ္ပခန္တာနိရဏစိတ်နဲ့ဖြစ်တတ်တယ်လူစင်မမီဘူးဆိုတာ အမိဝိုင်းတဲ့ကကမ်းလာတဲ့ပုံကိုယ်တွေနားထိုင်လာတဲ့ပုံကိုယ်တွေသံဃာပြောတတ်တဲ့ပုံကိုယ်တွေနောက်မှဖြစ်တာပြောတာမဟုတ်ဘူးစကရေအားကိုကံမရှိလို့ပါမလာတဲ့ပုံကိုယ်ရှိသေးတယ်နော်အဲ့ဒီပုံကိုမျိုးတွေကြတော့လူ့ဘဝရတော့လည်းပဲသူ့ရဲ့ကံစွမ်းအားကဟန်နီးတဲ့နေရာမှာညံ့ဖျင်းနေတဲ့ကြောင့်လှလပပပြီးပြီးဝအောင်မဖန်ဆင်းနိုင်ဘူးတဲ့ အဲ့ဒီပရိသေရိစိတ်နဲ့ဆိုရင်လူသားတွေမှာရနိုင်တဲ့ပရိသေရိစိတ်ကိုမျိုးရှိတယ်။အဲ့ဒီကိုမျိုးတည်းကတစ်ခုခုပေါ့။အဲ့ဒီပရိသေရိစိတ်ကိုမျိုးတည်းကတစ်ခုခုနဲ့လူ့ဘဝဆက်ခဲ့ကြတာဒီ။အလုံးခုတရားနာနေကြတဲ့ပရိသတ်တွေလည်းမာဝိဝဆိတ်ရှိခုတည်းကတစ်ခုခုနဲ့ဆက်လာခဲ့ကြတာ။နော်။တရားနဲ့တရားတော့မတူဘူးတရားစိတ်ချင်း။အဲ့ဒီမာဝိဝဆိတ်နဲ့ဆက်တင်လာတဲ့ပရိသေရိလေ
ဒီကနေ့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 
ဖြစ်တဲ့စက္ကန့်လေးရဲ့ခဏလေးတည်တန်းတဲ့စက္ကန့်လေးပြတ်သွားတဲ့စက္ကန့်ဒီသုံးခုပဲရှိတယ်ဖြစ်တည်ပြတ်စွာဘိုင်းလေးသုံးပိုင်းပဲရှိတယ်လို့ပြောတာနော်သူပြီးသွားရင်နောက်ထပ်ကာယဆွမ်းအားနဲ့ဒီစိတ်တွေကမတည်မချင်းဖြစ်လာအဲ့ဒီနောက်ဖြစ်တဲ့စိတ်တွေကိုပြိတ္တတွေနောက်မှာဒီအလားတူစိတ်တွေထပ်ဖြစ်နေဒီစိတ်တွေကတော့ဖြစ်ပြီးနောက်ထပ်မပေါ်လာတော့ဘူးသို့တော့အလားတူတွေ နောက်ကဆက်တိုက်လာတာအဲ့ဒီအလားတူတွေလားနေတဲ့စိတ်တွေမှန်တဲ့များကိုဘုံဝင်စိတ်လို့ခေါ်လိုက်တာပဲအဲ့တော့ပရိသေရိစိတ်တို့ပရိသေရိစိတ်ကိုပဲနောက်ပိုင်းမှာဘုံဝင်စိတ်လို့ခေါ်တယ်လို့ဒီလိုမှတ်နောက်ဆုံးဘဝနေကုန်ချုပ်ပြီဆိုတဲ့နေရာမှာနောက်ဆုံးအသက်စီဝင်ချုပ်သွားတဲ့နောက်ဆုံးစိတ်ကလေးကိုသုတိစိတ်လို့ခေါ်လိုက်တာ
ဒါကြောင့်ဘုရားရဲ့အကန့်အသတ်ဟာဒီတရေစိတ်ဘုံစိတ်သုတိစိတ်ဟာဒါတော့ဘဝလုံးရဲ့အကန့်အသတ်ကလေးတစ်ခုလူတွေရဲ့ life span စာအဲ့ဒီဟာပဲအဲ့ဒီလူတွေရဲ့ဒီတဲ့တန်းကိုဘယ်လိုသတ်မှတ်ပေးထားရလဲဆိုကံပဲကံအရှိန်နဲ့တောင်းနေဘုမမေတန်းတစ်ချောင်းကိုပြစ်တင်လိုက်တယ်ဆိုတော့ပြစ်တင်လိုက်တဲ့အခါလေးနဲ့ ပြစ်လိုက်တဲ့အခါမှာသူအားရှိသလောက်လေးရသွားပြီးတော့အကုန်သွားတာနဲ့ကြာပါလေ။ခဲတလုံးကိုအပေါ်ပြစ်လိုက်လို့ရှင်ပြစ်အားရှိသလောက်ခဲဟာရောက်တဲ့သွားပြင်ပြန်ကြ။အဲ့တော့လည်းဒီစိတ်တွေကကံကထုတ်လုပ်လိုက်တာတချို့ပုဂ္ဂိုလ်တွေရဲ့တဏ္ဍာမှာ2ပေါင်း80လောက်ကြာတယ်။တချို့ပုဂ္ဂိုလ်မှာ60လောက်ပဲကြာတယ်။တချို့ပုဂ္ဂိုလ်ကတော့90လောက်ပဲကြာ။ ကံအရှိန်ရင်းမတူထောက်ပံ့ပေးတာရင်းမတူသေးတဲ့ကြောင့်ဒီပရိသေရေစိတ်ဘဝင်စိတ်ဒီဘဝင်စိတ်လေးရဲ့ဘဝတစ်ခုကိုဖြစ်ပေါ်ပြီးတော့နေတဲ့အချိန်ပိုင်းဟာတယောက်နဲ့တယောက်မတူညီဘူးပေါ့ကံဆွမ်းအားနဲ့သွားနေတယ်အဲ့ဒီကံဆွမ်းအားကုန်သွားပြီဆိုရင်နောက်ဆုံးဖြစ်တယ်လို့သုတိစေတယ်ကောင်းပြီအဲ့ဒီဘဝင်စိတ်လေးဆိုတာ အချမ်းအာယုတစ်ခုဝင်းမလာလို့ရှိရင်ကိုယ်တန်တာမှာဖြစ်နေတယ်လို့ဒီလိုမှတ်နော်အဲ့ဒါတွေကိုနိုင်ငံသားတွေတင်တဲ့အခါကျတော့ခွန်ကြီးတော့နားလဲအောင်လို့အဲ့ဒါကို blue line လို့နာမည်ပေးတာဘလူးလိုင်းစိတ်ရဲ့မင်တယ်ပရိုဆက်မှာ blue line အပြာလိုင်းလေးတစ်ခုဆိုရတယ်အဲ့ဒီအပြာလိုင်းလေးကအပြာဆိုတာငြိမ်သက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့ငြိမ်နေတာလှုပ်ရှားမှုမရှိတဲ့အပြာလိုင်းလေး သူရဲ့စိတ်မှာသူကအမြဲတမ်းဓာရီရရှိနေပြင်မအာယုတစ်ခုဆက်သွယ်လာတဲ့အခါကျတော့ပြင်မအာယုရဲ့ထိခိုက်မှုဆုံးအားကြောင့်ပြတ်တောက်သွားပြတ်တောက်သွားပြီးတော့ပြင်ဘက်ကအာယုနေနဲ့အလုံးလုံးတဲ့စိတ်ပိုင်းကျတော့ဒါဝီထိစိတ်လို့ခေါ်တယ်အဲ့ဒါကျတော့ red line ပေါ့အနီလိုင်းတခါအနီလိုင်းကပြန်ကျသွားရင်blue line ကျန်တော့အဲ့တော့ပြန်ပြီးတော့သရုပ်ပေါ်ကြည့်လိုက်မယ်ဆိုလို့ရှိရင် အနီလိုင်းပေါ်လာလိုက်အပြာလိုင်းပေါ်လာလိုက်အနီလိုင်းပေါ်လာလိုက်အပြာလိုင်းပေါ်လာလိုက်လူတစ်ဘဝတက်တန်းကိုပုံဆွဲပြီးတော့ကြည့်မယ်ဆိုလို့ရှိရင်နော်ပုံထုတ် ပြီးတော့ကြည့်မယ်ဆိုလို့ရှိရင်နှလုံးခုန်လုံးကိုရိုက်ပြတဲ့ECG ကိုဆက်ပြိုးတွေနဲ့လောက်ထားတာမျိုးလို့ပေါ့လူရည်ဒီသွားတာလှုပ်ရှားနေမှုပါအဲ့တိုင်ပဲဖြစ်နေမှာအဲ့တော့ဝီထိစိတ်တွေပေါ်လာတယ်ဆိုလို့ရှိရင်ဒါအနေအနီလိုင်းပေါ့ဘဝင်စိတ်တွေကြီးစိတ်အပြာလိုင်းတယ် ဘဝင်ကြတယ်ဘဝင်ကြတယ်ဆိုအဲ့ဒီအပြာလိုင်းနဲ့ပြန်ရောက်လာတာကိုပြောတာနော်ပြီးရင်အနီလိုင်းပြန်တက်လာလိုက်အပြာလိုင်းနဲ့ကြာသွားတယ်ECG ရိုက်ထားတာလေးတွေတွေ့ဖို့ရပါလိမ့်မယ်ပေါ်တက်လိုက်အောက်ကြလိုက်ပေါ်တက်လိုက်အောက်ကြလိုက်အတော့ကလေးတွေနေဆရာဝန်တွေမှဖတ်တတ်ထားဝေတာအဲ့တော့စိတ်ကိုပုံကန်ထုတ်ကြည့်ရမယ်ဆိုရင်အဲ့ဒီပုံကန်မျိုးတွေ့မှာပေါ့အဲ့တော့အခုကစိတ်ဆိုတ
အဲ့ဒီဘဝင်စိတ်အခြေခံမှရှိပဲနဲ့တခြားစိတ်တွေဖြစ်လာလို့ရမရှိနိုင်ဘူး။ဘာလို့ဆိုတော့ source မရှိပဲနဲ့ဘာမှဖြစ်မလာဘူးလေ။ဆိုပါစို့မျိုးစိတ်လေးတစ်ခုထဲမှာအပင်ပေါက်နိုင်တဲ့စိုက်ရိုက်တတ္တိလေးဟာအစီတစ်ခုလုံးထဲမှာရှိတယ်လားသို့မဟုတ်သူ့ရဲ့ဟိုခေါင်းပိုင်းလေးလို့ခေါ်ရမယ့်အပိုင်းလေးမှာပဲရှိတယ်လား။ပဲစီလေးတွေကြည့်ကြည့်ပေါ့ပဲစီနောက်ပိုင်းရှေ့ပိုင်းရှိတယ်မှာလားတရက်စီကိုလည်းကြည့်လိုက်ရင်နောက်ပိုင်းရှေ့ပိုင်းရှိတယ်မှာလားအမြောက်ထွက်တာတို့အမြင့်ဆင်းတာတို့ကဘယ်ဟာဆင်းတာရှေ့ပိုင်းမှာရှိတယ်နော်အဲ့ဒီရှေ့ပိုင်းလေးကိုဖြတ်ပြလိုက်လို့ရှိရင်ဒီတရက်စီကပေါက်နိုင်အောင်ပေါက်နိုင်ပါဘူးအေးအဲ့ဒါမျိုးလိုပဲဒီကံတရားမှာလည်းပဲဒီမှာသူကဒီဘဝင်းဆိုတာအဲ့ဒီကံကနေဖန်တီးထားလိုက်တဲ့စိတ်အစဉ်လေးတစ်ခုအញ្ញောင်းထွက်နိုင်တယ် possibility ပေါ့စိတ်ကိုဖြစ်ပေါ်စေနိုင်တယ်စိတ်တွေကိုဖြစ်ပေါ်လာအောင်အခြေခံအကြောင်းအနေနဲ့ဖြစ်ပေါ်ထားတယ်သူကကန့်ညောင်ပေးတယ်ကန့်ညောင်ဖြစ်တယ်ကန့်ညောင်ဖြစ်တဲ့ရုပ်ရယ်ကန့်ညောင်ဖြစ်တဲ့စိတ်ရယ်
ဒီကဒီနှစ်ခုကံ့ကြောင့်ဖြစ်တဲ့ယုံနဲ့ကံ့ကြောင့်ဖြစ်တဲ့စိတ်အဲ့ဒီနှစ်ခုဟာရှင်ပြီးတော့လူရဲ့တဏ္ဍာမှာသွားနေတယ်ဉာဏ်သွားနေတယ်ဇန္နာတွေကပစ္စပန်အာယုန်တွေကြောင့်ဖြစ်တာကံ့ကြောင့်ကြီးမဟုတ်တော့ဇန္နာတွေကဇန္နာစိတ်တွေတဲ့ကံ့ကြောင့်ကြီးမဟုတ်အဲပုံမှန်အားဖြင့်ကိုယ်ဘဝတစ်ခုကိုကြည့်မယ်ဆိုရင်ဒီဘဝစိတ်လေးနဲ့ပရိသေရေဘဝသုတိလို့ခေါ်တဲ့အဲမှာဒီဝိပ္ပာပြည်တဲ့နောက်မတည်ခင်ကြားမှာသွားနေတဲ့ဘဝစိတ်တွေကံရဲ့အရှိန်အဟုန်နဲ့သွားနေတာအဲ့ဒီစိတ်တွေသွားနေတယ်လို့ပဲကံညာဖြစ်တဲ့ယုတ်တွေရတဲ့ဖြစ်ဖြစ်အစဉ်နဲ့သွားနေတယ်ဆိုပါစို့စက္ခုပတာရယုတ်ဆိုတာစပေါ်လာတဲ့အချိန်ကနေစပြီးတော့ကံကနေပြီးတော့သူကစိတ်ဥပစိတ်ရဲ့ခဏတိုင်းခဏတိုင်းကိုထုတ်လုပ်တယ်ခဏတိုင်းဆိုတာစိတ်မှာခဏပဲတစ်ခုရှိသုံးခုရှိတယ်မှန်လားစိတ်တစ်ခုမှာခဏသုံးခုရှိတယ်။ဥပါရှိတယ်၊ထီရှိတယ်၊ဖင်ရှိတယ်၊ဖြစ်တည်ပြက်သုံးခုရှိတယ်။အဲဒီသုံးခုထဲမှာပဲယုတ်ကဖြစ်ဆိုတဲ့ခဏမှာလည်းပဲကံတရားကအတိတ်ထုတ်တယ်။ဒီဆိုတဲ့အချိန်ပိုင်းလေးမှာလည်းပဲအတိတ်ထုတ်တယ်။ဆိုလိုတာကတော့ဒလဆတ်အတိတ်ထုတ်နေတယ်လို့ပြောတာအများကြီး။စက္ခုပတာရယုံလေးကစမွေးဖွားပြီးတဲ့အချိန်ကစပြီးတော့ကံကအတိတ်ထိဆက်ထုတ်တယ်အများကြီးထုတ်တယ်။အများကြီးထုတ်နေတယ်လို့ပြောတယ်မထုတ်တော့ဘူးရပ်သွားပြီဆိုရင်ဒါပျက်စီးဖို့ပဲရှိတာ။ဒါခုခေတ်အမေရိကန်ဆိုင်ယင့်ဆရာဝန်တွေလည်းပြောကြတယ်ဆဲလေးတွေပျက်စီးသွားပြီနောက်တော့ဆဲလေးတွေထပ်ပေါ်နေတယ်ဆိုတဲ့ပုံ။ဒါနာမည်ပဲပြောင်းခေါ်လာတာပေါ့။ဒီတဲ့အသေးစိတ်လေးလာရင်ဒီတဲ့ပုံသိနိုင်မှာပေါ့နော်။ဒါဗုဒ္ဓဟောထားတဲ့တရားဓမ္မတွေမှာကြည့်မယ်ဆိုရင်ကမ္မဇယုတ်လို့ခေါ်တဲ့ဒီဥပမာမျက်စိအကြည့်ယုတ်ကလေးကိုပဲဆက်ပြီးတော့ထုတ်เจ้าละคู่จองไม่เป็ดไม่ซี้ขึ้นตัวอติติทุบไปเลยเจ้าละคู่จองเป็ดซี้ตัวเองเราแทบไม่ทุบได้หรอกกังๆนี่ทุบไอ้นี่กันดีกรรมสายุทธิ์นี่โหเสร็จเยขณะใดขณะใดมาทุบตะหนูบวชสึกก็เลยไปกั่นเนี่ยไอ้เฉยเนี่ยรันนี่ล่ะปี้นี่ล่ะเป็ดนี่ล่ะผิดปี้เป็ดนี่ล่ะเนาะปอนไล่เจ้าไล่ปอนไล่เจ้าไล่ไอ้ปုံสันนี้เนี่ยตั้วนี่อติติติที่ไปลาล่ะห่าวๆเนี่ยอกเป็ดซี้ตัวအဲ့ဒါကြောင့်မလို့အနိစ္စဆိုတဲ့သဘောတရားအလွန်ချင်းရှားတယ်နော်။တရားဓမ္မနဲ့ကြည့်မယ်ဆိုလို့ရှိရင်အနိစ္စဆိုတဲ့သဘောတရားဘယ်ညာမှရပ်နေတာမဟုတ်အားလုံးကပြေးနေကြတာ။ဖြစ်တာတွေကအကုန်အတ္တတည်းကြီးပဲ။အေးကောင်းပြီ။အဲ့ဒီဘဝစိတ်ကဆက်ပြီးတော့ဖြစ်နေတဲ့အချိန်မှာခန္ဓာကအဲ့ဒီဘဝစိတ်ကလေးတွေကိုပဲမနှောထွာရမိုင်းလို့ခေါ်တယ်။နော်။ဘာဖြစ်လို့လို့ဆိုရင်အဲ့ဒီဘဝစိတ်ရမ်းပြီးတော့ဖြစ်ပြီးတော့မနေဘူးဆိုလို့ရှိရင်အခြားစိတ်ဝင်လာဖို့ရတကားမှမရှိဘူးလို့ပြောအောင်ဘဝစိတ်မှမရှိရင်တကားမရှိတော့ဘူးပေါ့ဒါကြောင့်မို့ကြည့်နော်မျက်စိကအဆင်းအာယုံကိုအဆင်းအာယုံကမျက်စိနဲ့လာထိတဲ့အခါမှာစက္ခုပတာရမှလာထိတယ်လို့မနောဓာရမှလည်းလာဆက်သွယ်သွားတယ်အဲ့ကြတော့မှစက္ခုဝိညာဉ်စိတ်ပေါ့မျက်စိလာဖြည့်ုံလေးနဲ့မပေါ်ဘူးနှစ်နေရနှစ်နေရဒါကြောင့်မို့အထသာလေးနေရဒွိတုဒွိတုတော်လေးတကားနှစ်ခုစက္ခုဒွါရမနောဒွါရတောတဒွါရမနောဒွါရခာလဒွါရမနောဒွါရစီဝါဒွါရမနောဒွါရကာယဒွါရမနောဒွါရအဲ့လိုနှစ်ခုနှစ်ခုတစ်ပြိုင်နဲ့တစ်ပြိုင်နဲ့ဖြည့်တကြိုင်နဲ့တကြိုင်နဲ့ပေါ်လာတယ်အာယုန်တွေကအဲ့ဒီတကားနှစ်ပေါက်နှစ်ပေါက်ကနေတကြိုင်နဲ့ဝင်လာတယ်လို့ပြောတာနော်တကားနှစ်ပေါက်ကနေတကြိုင်နဲ့ဝင်လာအဲ့လိုဝင်လာတာအဲ့ဒီမှာမနောဒွါရဆိုတဲ့တကားပေါက်ကဘယ်သူ့ကိုပြောတာလို့ဆိုဘုံဝင်စိတ်ကိုပြောတာကံအရှိန်နဲ့ရန်ပြင်းနေတဲ့ဖြစ်ပြီးပြက်နေတဲ့ဘုံဝင်စိတ်အရှိန်ကိုပြောတာအဲ့ဒီဘဝင်တို့ကလွတ်ခွာတာလို့ဆိုဘဝတ္တအင်္ဂဘာဝေနဘဝင်္ဂသင်္ခတံဘဝသာအင်္ဂသာဘဝကြီးရဲ့ဆက်လက်ဖြစ်ပေါ်နေမှုရဲ့အကြောင်းတရားလို့ပြောတယ်။ဘဝကြီးရှင်သန်နေတာဟောဒီဘဝစိတ်ကြီးရှိလို့ရှင်သန်နေတာနော်။လူတွေကတော့ပြောကြတယ်အဲ့ဒီလူတွေပြောတဲ့ဘဝင်္ဂတစ်မျိုးဖြစ်ပါလိမ့်မယ်။ငါဘဝင်မကြဘူးဘဝင်မကြဘူးလို့ပြောကြတယ်ဟုတ်လား။ဘဝင်ဘူးကလေးထုတ်ပေးပါအောင်လို့အနိစ္စရာတွေကပြောလို့ရှိတယ်။အဲ့ဒီဘဝင်နေနဲ့လည်းသွားမရောနဲ့နော်။
အဲ့လိုလို့ဆိုအရင်ကခေါ်သုံးထားတာဒီစကားလုံးတွေကိုယူသုံးထားတဲ့အခါကျတော့လွယ်လွယ်မောင်မားတွေရှောက်တွေးမိမှဆိုလို့ပြအခုဘဝင်ကဘဝင်ကဆိုတဲ့စကားလုံးကလာတယ်ဘဝင်အဲ့ဒီဘဝင်ဆိုတာကံရဲ့စွမ်းအားနဲ့စိတ်မပြတ်သွားနေတဲ့စိတ်အစဉ်ကိုပြောတာအဲ့ဒီဘဝင်စိတ်ဆိုတာဘယ်သူကိုခေါ်တာလဲပရိသေရိစိတ်ကိုပဲခေါ်တာနောက်ဆုံးသေတော့လေဒီဘဝင်စိတ်ပဲသုတိစိတ်ဖြစ်နေပြောင်းသွားအဲ့တော့နံပါတ်1ကိုပရိသေရိခေါ်ပြီးတော့နောက်ဆုံးနံပါတ်ကိုသုတိခေါ်အလဲဟာကိုဘဝင်လို့ခေါ်တယ်တခုနဲ့ပဲလို့ပြောလို့မှာဒီတခုနဲ့တစ်မျိုးနဲ့လို့ဆိုလို့ဒီကောင်းကြီးအဲ့ဒီဘဝင်စိတ်ကိုမနှောရွာတာလို့အဘိဓမ္မာတသင်္ဃာကျမ်းမှာမနှောရွာတံပဏဘဝင်ကံတိပါဝစတိဘဝင်စိတ်ကိုမနှောရွာတာလို့ခေါ်ရတယ်လို့ဘိဓမ္မာတသင်္ဃာကျမ်းရေးတဲ့ဆရာကအဲ့လိုဘဝင်စိတ်ကိုမနှောရွာတာလို့ခေါ်တယ်လို့ဆိုတဲ့အခါမှာဘဝင်စိတ်တွေအများကြီးတဲ့ကဘယ်ဘဝင်စိတ်တုံးဆိုတော့ခုနကတိဃာကျော်ကျမ်းကဘယ်လိုပြောလို့ဆိုတော့တိဃာကျော်ကျမ်းကအာဝိဇ္ဇံရဲ့ရှိကဖြစ်တဲ့ဘဝင်လို့ဆိုတော့ဝိတိချကြည့်လိုက်လို့ရှိရင်အတ္တဘဝင်ဘဝင်ကဆန္ဒနာဘဝင်ကပစ္စေနာဆိုတော့ပြီးတော့မှပစ္စတရဝေဆန်းအဲ့လိုလားတော့ပစ္စတရဝေဆန်းရဲ့ရှိမှရှိတဲ့ဘဝင်ဆိုတော့ဘဝင်ကပစ္စေနာပြတ်တဲ့ဘဝင်ကိုသူကမနမိုင်းတုံးလို့ဒီလိုပြောတယ်။ဘာဖြစ်လို့လဲဆိုတော့သူကမနကိုအာဝေဆန်းစသောစိတ်တွေကောက်ပြီးတော့အဲ့ဒီစိတ်တွေဖြစ်ဖို့ရအဝဖြစ်သောကြောင့်မဟုတ်ဘူးဖြစ်သောကြောင့်အဲ့ဒါကိုသူ့အတိတ်တွေကမနောဓာရဆိုတာမိုင်းတို့ရဲ့ဒိုစိတ်ဣဒိုစိတ်ဣတကားလို့စိတ်ရဲ့ခိဝါလို့ဒီလိုအတိတ်တွေမျိုးယူပြီးတော့ဖွင့်တယ်အဲ့ဒါကိုလေဒီချာတော်ကြီးကသဘောမတူဘူးဘောမတူဘူးဘဝင်မှရင်ဘယ်ဘဝင်မှဖြစ်ဖြစ်မနောဓာရလို့ခေါ်တယ်မနောဓာရလို့ခေါ်တယ်လေဒီချာတော်ကြီးကဘာပြောလို့ဆိုတော့ကြည့်လေတဲ့သက္ကုဒ္ဒရာတို့ကတော့လည်းမျက်စိထဲမှာလာပြီးတော့ရူပယုံထင်မှသက္ကုဒ္ဒရာမဟုတ်ဘူးတဲ့ဘယ်ခါဖြစ်ဖြစ်သက္ကုဒ္ဒရာပဲဥပမာမယ်ကြည့်ပါတော့ကိုယ်အိမ်မှာတကားတွေရှိတယ်အဲ့ဒီတကားကဘယ်တော့မှမဖွင့်ဘူးတောက်ခတ်ပြီးတော့ပိတ်ထားတယ်တော့မင်းတို့အသေးထိုးထားတယ်သူ့ကိုတကားဆိုတဲ့နာမည်ရှိလားမရှိလားစဉ်းစားကြည့်ပိတ်ထားတယ်သူ့တကားပဲခေါ်တာပဲမဟုတ်လားတကားကတကားပဲလေဖွင့်မှတကားမဟုတ်ဘူးဒီကခေါင်းကလက်တွေ့ချင်းသုံးရင်တော့စိတ်ရဲ့တကားလို့ဆိုတော့အာဝိဇ္ဇစသောစိတ်ရဲ့တကားဆိုအနည်းဆုံးဘဝင်တစ်ခုပဲသူကသွားပြီးတော့ယူတယ်။ဒီကကျော်ကြအဲ့ဒါကိုလေဒီဆရာတော်ကသဘောမတူဘူးမဟုတ်ဘူး။အားလုံးဟာဘဝင်ပဲ။အားလုံးဘဝင်စိတ်မှန်တယ်များမိုင်းတို့ပဲတဲ့။ဒါဆိုအဲ့တော့ကောင်းပြီ။သက္ခုဒ္ဝါရ၊သောတဒ္ဝါရ၊ကန္နဒ္ဝါရ၊ဇီဝဒ္ဝါရ၊ကာယဒ္ဝါရမနောဓာတ်ဓာတ်6ပါးအဲ့ဒီဓာတ်6ပါးကနေပြီးတော့မလုံးကြတာတော့လို့ဆိုတော့ဓာတ်6ပါးကနေပြီးတော့အာယုန်နေဟာဝင်ရောက်လာကြတာလို့ဒါလည်းမက်တာဖိုရီကယ်နဲ့ပြောတာနော်ပြင်မဲ့ကမြင်စရာအာယုန်ဒီညစီတကားကဝင်လာအတန်ကဘယ်ကဝင်လာနော်လာကဝင်လာတာအနတ်ကအရတာကနောက်အတွေ့အထိကကိုကဝင်လာတာကျန်တဲ့အာယုန်တွေရှိတာရောမရှိတာရောအတိတ်ရောပစ္စုပန်ရောအနာဂတ်ရောအကုန်လုံးရှိတာရောမရှိတာရောကာလသုံးပါးနဲ့မဝင်တဲ့အာယုန်တွေရောအားလုံးတွေကဘယ်ကဝင်လာလို့ဆိုစိတ်တကားကဝင်လာ။ဟောအဲ့ကြတော့သူကမိုင်းတို့စိတ်တကားတစ်ခုလည်းပဲရှိ။အဲ့ဒါကြောင့်မနောဓာရဆိုတဲ့စကားလုံးကိုလေဒီဆရာတော်ကြီးကတော့ဘဝင်စိတ်ဒီတာလင်းတကားလို့ဒီလိုလေးပဲကျမ်းတယ်မနောဧဝဒွါရံမနောဒွါရံဘဝင်စိတ်ကိုပဲတကားလို့ခေါ်တာပါဘာဖြစ်လို့လဲဆိုသက္ခုမေဝသက္ခုဒွါရံဒီဘိဓမ္မာတသင်္ဃာကျမ်းမှာသက္ခုမေဝသက္ခုဒွါရံသက္ခုဒီတာလင်းသက္ခုပတာရယုတ်ကလေးဒီတာလင်းတကားပါလို့ဒီလိုပြောတာနှစ်ခုမကွဲဘူးဆိုတဲ့အဓိပ္ပာယ်ကိုပြောအဲ့ဒါကြောင့်လို့ဒီမှာလည်းပဲမနောဧဝဒွါရံမနောဒွါရံဘဝင်စိတ်ကလေးဒီပဲလေတကားပဲ။ဘာကြောင့်တကားတော့ဆိုလို့ရှိရင်ခုနကအာယုန်တွေဝင်ရောက်လာရဖြစ်တော့ကြောင်။အဲ့တော့ဓာရရဲ့အဓိပ္ပာယ်က
Adika, Yunya Avian Biomasin, Ioni, Wayobi, Sutter, Mugubia, Chindoya, Tadano, T. Devenga, Ubira, Ledwicha. Todo metaphorical call it. The Biosia, the Garaku, Tinzami of Yora Mutually. Say ye Troya, Sonal, as you know Yan. Babila Rosalin? Yes, he got Rubayo, Yenem, Rubayo, Mamasa, Klega, and all of this. สิกขะเลยก็อายุนี้ถั่วตัวเลยอยู่ที่บอกอยู่อย่างนี้ทีนี้ญาณนี้ပြောတာเนาะတကယ်စိတ်ကပြန်ထွက်သွားတာမရှိဘူးเนาะဒါကြတကားဆိုလို့စိတ်ကလေးကခဏခဏထွက်နေတယ်လို့အောင်းမယ်စိတ်ဆိုတာဖြစ်တဲ့နေရာမှာပေါ်လာပဲရှိတယ်เนาะအဲ့တော့စိတ်ကလေးရဲ့အာယုပြည့်တဲ့စိတ်ကလေးရဲ့အာယုရဲ့ အဓိကကတော့အာယုန်တွေကဝင်ရောက်ပြီးတော့ဆက်သွယ်ရာစိတ်ရဲ့အာယုန်တွေဟာဝင်ရောက်ပြီးတော့ဆက်သွယ်ရာဖြစ်တော့ကြောင့်တကားလို့အဲ့ဒီတကားမရှိဘဲနဲ့တကယ်တကားပိတ်ထားမယ်ဆိုတော့မျက်စိပိတ်ထားမယ်ဆိုရင်ပြက်ဘက်ကရူပါယံကဒီအတွင်းနဲ့လာဆက်သွယ်လို့ရမလားမရဘူးနားပိတ်ထားလို့ရှင်နားတကားမရှိဘူးဆိုလို့ရှင်ခုနကတည်းကအတန်ကဝင်ရောက်ဆက်သွယ်လို့မရဘူးเนาะနှာခေါင်းတကားပိတ်ထားလို့ရှင်လေ ဝင်ရောက်ဆက်သွယ်လို့မရဘူးရှာတကားပိတ်ထားလို့ရှင်လဲရတာယုံကမရဘူးနောက်ခန္ဓာကိုယ်တကားပိတ်ထားပြန်လို့ရှင်လဲဖွတ်တာပါယုံနေမရဘူးစိတ်တကားပိတ်ထားလို့ရှင်လဲပြမအာယုံနေမသိနိုင်ဘူးဒီလိုဆုံးလို့လည်းပေါ့နော်အဲ့တော့ဒီတကားတွေဟာအာယုံနေနဲ့ဆက်သွယ်ဖို့ဝင်ရောက်ဖို့အခုခေတ်လို့ပြောမယ်ဆိုလို့ရှင်ကွန်မြူနီကေးရှင်း system ထဲမှာသူကအရေးပါတယ်နေ သူမရှိလို့ရှင်ဒီတကားဟာဝင်နဲ့ထွက်တဲ့လူတွေအတွက်အသုံးဝင်တယ်လို့ပဲအခုပြောခဲ့တဲ့ဓာရ6ပါးအာယုန်နဲ့စိတ်နဲ့ဆုံစည်းဖို့နေရာမှာအရေးမပါဘူးလားအရေးပါတယ်အဲ့ဒါစိတ်ဖြစ်ခြင်းတဲ့နေရာမှာအရေးတစ်ခုပဲကဲကောင်းပြီမျက်စိတကားမှာဖြစ်နိုင်တဲ့စိတ်ပေါင်းဘယ်လောက်ရှိတယ်လဲ နာရကမှာဖြစ်နိုင်တဲ့စိတ်ပေါင်းအဲ့ဒီနေရာမှာစကုဓဝရိကစိတ်လို့စာပေမှာတောင်းတယ်စကုဓဝရိကစိတ်ဆိုတာဒီစကုဓဝရမှာဖြစ်တယ်လို့ဒီလိုပြောလို့ရှိကြတော့လည်းပဲအဲ့ဒီအထိပဲကဘာပြီးတော့ဘာဆိုလိုတာတော့လို့ဆိုတာစဉ်းစားကြည့်ဖို့လိုတယ်စကုဓဝရိကစိတ်ဟာ၄၀နဲ့6မျိုးပြတ်တာပဲเนาะ ဆိုပါစို့ဖြစ်စဉ်ကလေးနဲ့နည်းနည်းပြောအောင်မိဓမ္မသင်္မီးတာပုဂ္ဂိုလ်ဆိုနားလေပေါ့မျက်စိနဲ့ပြင်မက်ကအဆင်းအာယုန်တစ်ခုကမျက်စိတကားကနေပြီးဝင်ပြီးဆက်သွယ်လာရင်အဲ့ဒီအဆင်းအာယုန်နဲ့အလုံးလုံးတွေစိတ်ပေါင်းဟာ၄၀နဲ့6ပါးရှိတယ်ဘယ်လိုလုပ်၄၆ပါးရအောင်ဆိုရင်ကြည့်အဲ့ဒီအဆင်းအာယုန်ဝင်လာတာနဲ့တကားဖွင့်ပေးရတဲ့စိတ်က အဲ့ဒီစိတ်တစ်ခုရနော်အဲ့ဒီအဆင်းအာယုံကိုမြင်တဲ့ကိစ္စဆောင်ရွက်တဲ့စိတ်ကစက္ကုဝိညာဉ်စိတ်စက္ကုဝိညာဉ်စိတ်ကစက္ကုဝိညာဉ်တွေးဆိုတာနှစ်ခုရှိတယ်ကုသိုလ်ရဲ့အကျိုးအမှုလို့ရဲ့အကျိုးလို့မျိုးရှိတယ်ဆက်သွယ်မြင်ပြီးတဲ့အခါမှာလက်ခံတယ်ဆိုတဲ့တဏှိရဏစိတ်ကမနှခုရှိနှစ်ခုရှိနောက်ပြီးတော့ လက်ခံပြီးတော့ဆုံးဖြတ်တဲ့စိတ်ကမနောဓာရဝေဇန်စိတ်ပဲသူ့ကိုဒီနေရာမှာဝုံထောလို့ခေါ်လိုက်တာအတေကတော့သူကအင်အားကောင်းတဲ့နှလုံးသွင်းတဲ့စိတ်တစ်ခုပဲနောဓာရဝေဇန်စိတ်ကဇောရဲ့ရှိကသူအမြဲတမ်းနေရတယ်အဲ့ဒီစိတ်ကိုဒီမှာဝုံထောလို့ခေါ်လိုက်တယ်အာယုံကိုပန်းခြားသတ်မှတ်ပေးတဲ့စိတ်အနေနဲ့ဝုံထောလို့ခေါ်လိုက်တယ်အဲ့ဒါကမနောဓာရဝေဇန်စိတ်ဝုံထောတစ်ခုနောက်ပြီးတော့ သောစိတ်တည်းအဲ့ဒီသောစိတ်တည်းဆိုတာတရုပ်တွေပြောရမှာဆိုတော့ဟိုမိဓမ္မပတိမှုတဲ့ပုံပေါ်ကြတာဒီတရုပ်တွေကခက်ခဲမှုရှိတယ်เนาะမှတ်ဖို့ရခက်ခဲမှုရှိတယ်အဲ့တော့ကာမဝဆရစိတ်နဲ့ပတ်သက်တဲ့ဇောက29ခုရှိတယ်အဲ့ဒီ29မျိုးသောစိတ်အခုကရူပါယုံကိုကြည့်ပြီးတော့ဖြစ်တဲ့ဟာအဲ့ဒီ29ခုတွေကတခု29ခုဆိုတာအကြံဉာဏ်ပြောမယ်ဆိုလို့ရှင်အာဟုလိုက12ခု22ခုအာဟုလို12ခုလုံးဟာဇောပဲ။နောက်အာရိစိတ်ထဲက
ဟာဒီတောပါစေတခု now မဟာကုသိုလ်စိတ်၈ခု သို့သောလူတွေနဲ့တော့မဆိုင်ဘူးယန္တာပုဂ္ဂိုလ်တွေနဲ့တော့ဆိုင်တာမဟာကရိယာစိတ်၈ခု ပေါင်းလိုက်တဲ့အခါကျတော့ 29 ပါ အဲ့ဒီ 29 ပါသောဇောစိတ်တွေအားလည်းပဲဟောဒီ စကုဒွါရနဲ့ပတ်သက်ပြီးတော့စကုဒွါရိကစိတ်ကိုဒီလိုခေါ်ရတဲ့အထက်မှာပါနောက်ပြီးတော့တရားယုံခုနကတရားယုံဆိုတာကစတ္တခုရှိနေမာဝိဝတ်စိတ်ရှိခုနဲ့တန်တိရဏ၃ခုတန်တိရဏကခုနယူပြီးသားဖြစ်လို့ထပ်နေမှာဆိုလို့သူ့ကိုရှောင်လိုက်ရှောင်လိုက်တဲ့အခါကျတော့မာဝိဝတ်စိတ်ရှိခုတရားယုံအနေနဲ့ရှိတယ်အဲ့ဒါတွေကိုပေါင်းလိုက်တဲ့အခါကျတော့၄၀တင်ချောင်းပါတင်းညိုတေယုကအဲ့ဒါလိုပြော အဲ့တော့သဘာဝဂရီကိုသိပြီတရုပ်တွေကတော့စာနဲ့မှတ်မှပဲရတယ်နော်ကထာတော့ apply လုပ်တဲ့အခါမှာပြောချင်တာကဘာလို့ဆိုလို့ရှိရင်အဲ့ဒီစိတ်တွေဟာတဲ့စကုဓာရိကစိတ်စကုဓာရ၌ဖြစ်သောစိတ်လို့ဆိုတဲ့အခါကျတော့သို့သောစကုဓာရ၌ဖြစ်တယ်ဆိုပေမဲ့စကုဝတ္ထုကိုမှီတယ်လို့ဒီလိုပြောတာမဟုတ်ဘူးနော် အဲ့တော့ဆိုလိုတဲ့အဓိပ္ပာယ်ကစကုဓာရနဲ့ဖြစ်တယ်ဆိုရင်စကုဓာရကနေပြီးတော့ဒီမျက်စိတကားကနေဝင်ရောက်ဆက်သွယ်တဲ့အာယုန်နဲ့အလုံးလုံးတဲ့စိတ်တွေလို့ဒီလိုအဓိပ္ပာယ်ဆိုလိုတယ်။အဲ့ဒီအဓိပ္ပာယ်မှာပို့ပြီးတော့ရှင်းလင်းမှုရှိတယ်။အနုဆိုလို့ရှိရင်ဒီဓာရမှာဖြစ်တယ်ဆိုတော့စကုမျက်လုံးပေါ်မှာဖြစ်တယ်လို့ထင်နေတယ်။မျက်လုံးနဲ့ဖြစ်တာမဟုတ်ဘူး။ဒီစိတ်တ
Do you think I am the Gujian? Lolo Navari, Eddie Ione. Oh, yes, he had the Gugu Mianai, Eddie Miene, Ione, Lolo Mira. Naga, a down little Gujian, Eddie, a down at Lolo Gara, and Mona. A shame to be chin like it, Ali, Father Malay, Father Malay, Father Malay, and Donnie Mavi, Hola. But did that another Lebana Malay and Lightning Mavi. Ione, Lolo Mira, Pi Garojin, now the Gu, I am the Gu Jong of Yano. แต่ยาวต้องการเนี่ยมันยาสอบยาฮอร์นเลยสิ่งกับยาวเนี่ยดูเลยยาวเนี่ยดูเลยยาวอ่ะที่เด็กไก่เลี้ยงสวยเลยที่เด็กไก่ร้อนเลยโบเด็กไก่สวยเลยโบเด็กไก่ร้อนเลยน้องเด็กไก่กูสวยเลยเนี่ยยิ่งเนี่ยกูมีสิ่งเด็กไก่กูอันเด็กไก่กูกูเนี่ยสิ่งกับเลยไอ้ที่ทำไปอันนี้อายุวันนี้จ้าอายุยาวตัวเลยจ้าอายุวันนี้มีรอหน้าอายุยาวตัวเลยตัวหลินยาจ้าตัวนี้ที่เด็กจังดูเรียร์อะไรที่ใจเนี่ยพี่นี่เนี่ยดูเทนี่จ้า เอาล่ะทีวีชินจีนการเรียนภาษาเลยจีนน้าเรียนน้าทำดีเลยภาษาการเรียนเป็นรองวารีเลยสิโรที่เรียนภาษาการเปลี่ยนอะไรดีเลยจะใจได้รู้เช่นนี้ละเอาล่ะแต่คุณว่าไม่รู้อ๋อไม่ได้มาเรียนแต่คุณว่าไม่รู้อะไรกูรู้เท่านั้นสารเล่มรู้ตัวเรื่องไม่ใช่หรือเนี่ยภาษาการเรียนจีนเนี่ยเป็นรองวารีภาษาการเรียนเปลี่ยนอะไรน่าทำเนี่ยทุกคนรู้ไม่ตัวกูกงดีเลย ถ้าไม่รู้สิกะอนุญาโตอายุนี้ว่าชอบพันนี่นะเนาะพันนี่ฮะไม่ได้มาเรียนเลยที่เรศิกะไม่ได้มาเรียนเลยเอเดนรู้ใช่ไหมตู้มาไม่บอลงก็ซาเรนรู้ป่ะแต่ถ้ามาบอลงนี่เซลล์หัวก็งานรู้ด้วยงานรู้ทำอยู่เหนียวอยู่พันนะช่วงเจนอะไรพวกกูแต่เราว่าเอาไม่เจ้าพันไหนไม่ช่วงเจนอะไรพวกกูแต่เราเนี่ยเรามาขนาดนั้นเจ้าจ้า เออสิ่งอะไรไปทั่วดูเว้ยอายุนี้ว่ากงลุงพามีเลยเดี๋ยวยังได้รู้เช่นเดียวตัวเราจะคู่บีมาได้คู่เช่นเดียวมั้งล่ะคู่บีมาได้คู่เช่นเดียวเนี่ยนี่เรื่องเชื่อมาจ้าหามาอู้เนี่ยนี่เรื่องเชื่อมาไม่จ้าอะไรกูจ้าเนี่ยเรื่องเชื่อมาแล้วไม่มีอะไรกูจะคู่สิตัวเราเอรีไปชาเลวไม่ดีเลยไปรู้ไม่ดีเรื่องส่วนเราเชื่อกูว่ากูไม่ดีเลยเนี่ยยังไงเชื่อเนาะดูเรียนยัดจังกันเลยดิขั้นนี้จ้า ยัดดองข้าเลยเดชเชงมันมีเงาดูไอ้พี่เดชเสด็จยัดดองข้าเลยเดชมองดูเราเยสิไปเลยนะเว้ยยัดดองข้าเลยตัวเราใส่จีนี่เลยเดชยัดดองข้านี่เป็นเรื่องตัวเจ้าตัวเรารู้ใช่ไหมพี่เว้ยเนี่ยยิงวันเนี่ยมาเมาตัวเราตีไรแกล่ะตีไรกูพาพี่ลงมาตีเราสมเงาเราอันจีเรามาตีอะยัดดองข้าเดชเชงมันยัดเสียไปก่อนไปก่อนเองมีเงาไอ้เชง ตัวเราลงตัวเราเนี่ยเชิงนี้เชิงตัวนี้เลยจ้ะกูจะมาน่าเชื่อไหมพี่โน้ตเองกูไม่รู้เชื่อทางกูไม่ใช่ยังไงนี่เราต้องมาสู้
Era kami, erima, seku dua rika se, seku dua rama, pshinai ne se isura, ha. Yesi tegaga wenla bido, wenla le ayune wu payune ne se, tina ne se, lusolo re, no? Seku dua rana pshinde se. Eri se direma laichi me solushi, eh? Yesi ga mienla le ayune kure ne, ใส่ในสิกขาสักกุญญ์ในสิกขาคือได้มั้ยจันทร์ในสิกขาได้มาแล้วป่ะเลยมั้ยจันทร์ในสิกขาได้มาแล้วป่ะเออก็มีสักขุดวาระตะမျိုးเดิมมาဖြစ်တဲ့စိတ်ဆိုရင်สักกุญญ์တွင်ဒီနှစ်ခုပဲရှိเนาะจันทร์ฤาก็ทีนี้ได้อายุได้ๆตะกาก็วนละได้อายุฤาก็ได้พายอยู่ในสิกขาอยู่ပဲဖြစ်တယ် เอ่อก็เป็นติญญูมาคล้วยท่าล่ะเนาะเอกดวาริกสิทธิ์ตานี้ตรวาระไนตาဖြစ်တယ်စိတ်ဆိုสักขุวิญญ์တွေကสักขุดวาระไนตาဖြစ်တယ်โตฏะวิญญ์တွေကโตฏะดวาระไนตาဖြစ်တယ်กาณวิญญ์တွေကกาณวิญญ์ชีวาวิญญ์စိတ်นึกก็ชีวาวิญญ์ชีวาดวาระมาล่ะဖြစ်တယ်กายวิญญ์စိတ်นึกก็กายดวาระมาล่ะဖြစ်တယ်ဒီတဲ့ตุดวาระนี้ทุกข์น่ะဖြစ်တယ်จันได้ดวาระนี้ဖြစ်နိုင်มุรู้ติญญูติโยมอ๋อ ตัวอะไรทุกข์น่ะဖြစ်တယ်จันได้ดวาระนี้ဖြစ်နိုင်มุรู้ติญญูติโยมอ๋อตัวอะไพเมตตาจ้ะรอฉิเตดวาระน่ะဖြစ်တယ်စိတ်ดิဆိုတချို့စိတ်တွေကမိုင်းတုံးလို့ခေါ်တယ်မနောดวาระတစ်မျိုးတည်းမှာ စိတ်တကားတစ်ခုတည်းမှာလာမနောဒွါရတစ်ခုတည်းမှာလာဖြစ်တယ်။နောက်ပိစ္ဆဒရဝိဇ္ဇန်တို့သံဝရိဆိုင်တို့ကြတော့စကုဒွါရဒေါတဒွါရကန္နဒွါရဇီဝဒွါရကာယဒွါရလို့ဆိုရင်၅မျိုးမှာဖြစ်နေ။၅မျိုးမှာဖြစ်နိုင်တယ်လို့ဆိုတာအဲ့ဒီ၅မျိုးကနေပြီးတော့ဆက်သွယ်လာတဲ့အဲ့ဒီတကားဝါတွေကဆက်သွယ်လာတဲ့အာယုံကိုသိနိုင်တယ်လို့ပြောတာနော်။အတိတ်တွေကဒီဒွါရမှာဖြစ်တယ်ဆိုရင်ဒီဒွါရကဝ
တော်ရတဲ့ကဟာမသိနိုင်ဆိုပါစို့ကြားတဲ့အတန်ကိုစကုဝိညာဉ်စိတ်ကသိနိုင်ရောမရှိသူ့မပါဘူးအဲ့ချာအဲ့ချိန်မှာသူ့မဖြစ်တော့ကိုယ်စိတ်ထဲမှာကိုယ်တဏ္ဍမှာစိတ်တွေကတခါတည်းဖြစ်နေတယ်လို့ဒီလိုမအောင်မိတ်နေတယ်နော်အကြောင်းတိုက်ဆိုင်တဲ့အခါမှာဖြစ်လာတယ်လို့ဒီလိုမှတ်ရအောင်ကဲကောင်းပြီဒါကတကားနဲ့ပတ်သက်ပြီးတော့မှတ်เสียရလေဓွာရနဲ့ပတ်သက်ပြီးတော့မှတ်เสียရလေပေါ့အဲ့ဒီမှာဓွာရဝိမုတ်စိတ်ဆို6ဓွာရနဲ့ဖြစ်တဲ့စိတ်ဆိုတာရှိမှာဆိုတော့တဓွာရနဲ့တာဖြစ်တဲ့စိတ်2ဓွာရမှာဖြစ်တဲ့စိတ်5ဓွာရမှာဖြစ်တဲ့စိတ်6ဓွာရမှာဖြစ်တဲ့စိတ်သိညိုထဲမှာအပြိဘာတင်တဲ့ပုံစံတွေအဲ့လိုခွဲတယ်ယံခါ6ဓွာရဖြစ်တယ်ယံခါ6ဓွာရမှာလွတ်တယ်အော်ဓာရဝိမုတ်စိတ်အများရန်ဓာရကတွန်းနေတဲ့စိတ်ဆိုပြီးတော့ဒီလိုခွဲတယ်နော်အဲ့ဒါတွေကတယုတ်အနေနဲ့ထပ်ပြီးတော့ခွဲတာဒါတွေလည်းနားတော့နားလည်းသိတယ်ပေါ့အပိုင်းပသက်မှာဒါတွေကိုနားလည်းသိတယ်အဲ့ဒီမှာနားလည်းရမှာဓာရဝိမုတ်စိတ်မဖြစ်လို့ဓာရကလွတ်တယ်လဲဆိုရင်ဒီတကားတွေကနေဆက်သွယ်လာတဲ့အာယုံနဲ့အလုံးမလုံးတဲ့စိတ်တွေကိုပြောတာဒါကိုဓာရဝိမုတ်စိတ်လို့ပြောတယ်နော်အဲ့ဒါဗာစိတ်တွေတော့ဆိုတော့အမြဲတမ်းဓွာရကနေလွတ်နေတဲ့စိတ်ကမဟာဝိပဿနာ S မဟာကုံဝိပဿနာကိုဘုရားပြောရူပဝဆရဝိပဿနာ၅ခုရယ်အရူပဝဆရစိတ်၅ခု၄ခုရယ်အလုံးပေါင်းလိုက်လို့ရှင်အဲ့ဒီ၉ခုအဲ့ဒီ၉ခုကလူတွေနဲ့မဆိုင်ဘူးနော်စာအနေနဲ့တင်တာလူတွေနဲ့မဆိုင်လူ့ဘဝနဲ့ဘာမှမဆိုင်အဲ့ဒါညက်ကြီးဓမ္မပြည်မှာရှိတဲ့စိတ်ကျမရည်ရဲ့တဏ္ဍာမှာဖြစ်တဲ့စိတ်အဲ့ဒီဝိပဿစိတ်တွေဆိုတာသူတို့ကပရိသေရိကိစ္စဘဝင်ကိစ္စသုတိကိစ္စဆိုတဲ့လုပ်ငန်းကိုသာလုပ်သည့်အတွက်ကြောင့်ပြင်ပကဝင်လာတဲ့အာယုံနဲ့ဆက်သွယ်မှုဘယ်တော့မှမလုပ်ဘူးမလုပ်သည့်အတွက်ကြောင့်သူတို့ဟာအာယုံကဝင်လာတဲ့စိတ်နဲ့ဆက်သွယ်မှုမရှိလို့ဒိုဖရီလို့ခေါ်တယ်တခါလွတ်နေတယ်ဆိုတဲ့စိတ်တွေအမှန်ကတော့သူတို့ကိုယ်တိုင်ကတကားပဲလေမဝင်ပဲသူတို့ကိုယ်တိုင်ကတကား
Now, you know, my Uber say she could get up. Yanka Chonora, my chimney, Yanka Chonora, and the dead, so let him and my Uber say she could. How yet there come, I do have believed they say, but when say, but when gays are silly gays as how yet there, chain my so in, do I be. อายุตะกากันนี่เสร็จตัวละอายุเนี่ยเสร็จตัวพี่อလုံးหมดเลยสรุปว่าปริตฤษัยโตบวงฤษัยโตสุติฤษัยโตโสดิมาดีตะกาช่องคู่ก็นี่พี่แล้วเสร็จตัวละอายุนี่เนี่ยอလုံးหมดเลยเสร็จทีเดียวดังนั้นพวกหนูรู้ว่าภาวะวิมุตติฤขอเนาะภาวะวิมุตติสรุปว่าภาวะก็หลุดเตะหลุตามมาอริยะเปียวอ่ะไปมั้ยหลุไม่รู้สรุปว่าลงสรุปว่าที่ တခါကနေဝင်ရောက်လာတဲ့အာယုန်တွေနဲ့အလုံးမလုံးဘူးလို့ဒီလိုဆိုပါမယ်ဆက်တယ်မှုမလုပ်ဘူးလို့ပြောတယ်ဒါကြောင့်မလို့ခွန်ကြီးတို့တွေအိတ်နေတဲ့အချိန်မှာဘဝင်စိတ်ဖြစ်နေလို့ရှိရင်ဟောဒီတခါတွေကနေဆက်သွယ်လာတဲ့ဟာတွေနဲ့အလုံးမလုံးဘူးဘဝင်စိတ်တွေကအလုံးမလုံးဘူးသူကဒါမျိုးဘယ်သူနဲ့အလုံးလုံးတာတော့ဆိုကံရဲ့အရှိန်နဲ့ ကံကပေးထားတဲ့ကံကြောင့်ထင်းလာတဲ့ကံကမ္မနမိတ်ဂတိနမိတ်ဆိုတဲ့အတိတ်ဘဝကယူထားတဲ့အာယုန်နဲ့ပဲသူကရမ်းနေတယ်အဲ့ဒါနဲ့ပဲသူကသွားနေတယ်အခုပြစ္ဆုတ်ပံမျက်စိကမြင်တဲ့အဆင့်အာယုန်နားကကြားတဲ့အတန်အာယုန်နှာခေါင်းကနာရတဲ့အနံ့အာယုန်လျှာကလည်းရတဲ့အရသာအာယုန်ခန္ဓာကိုယ်ကထိတွေ့ရတဲ့အထိတွေ့အာယုန်တွေနဲ့သူကလုံးဝဆက်သွယ်မရှိဘူးလုံးဝဆက်သွယ်မရှိဘူးအဲ့ဒါတွေ
တကယ်တော့ဓွာရာထဲမှာပါလို့ဓွာရာဘုစိတ်လို့ထင်နေမယ်နော်အဲ့ဒီအသေးပဲမျိုးပြောတာမဟုတ်ဘူးအာယုံကနေပြီးတော့တကားကနေပြီးဆက်သွင်းလာတဲ့အဲတကားအာယုံကနေတကားကနေဆက်သွင်းလာတဲ့အာယုံနဲ့အလုံးမလုံးတဲ့စိတ်တွေအဲ့ဒါကိုဓွာရာဘုစိတ်လို့ခေါ်တယ်တကားနဲ့ဆက်သွင်းပြီးတော့မှအာယုံတကားကနေဝင်လာတဲ့အာယုံနဲ့ဆက်သွင်းပြီးတော့ဖြစ်တဲ့ဟာမှသူကဓွာရာ6ပါးမှဖြစ်တယ်ဓွာရာ5ပါးမှဖြစ်တယ်ဓွာရာ2ပါးမှဖြစ်တယ်လို့ဒီလိုပြောကောင်းပြီဒါဓွာရာနဲ့ပတ်သက်တဲ့အကြောင်းအရာနောက်တစ်ခါဝိထုယုတ်ဝိထုယုတ်ဆိုတာကြတော့စိတ်ရဲ့မိရစိတ်ရဲ့ဖြစ်ရဌာနလေးမင်းကပြောတယ်လို့စီတန်ဒီစီကဖြစ်တာစီတီးတဲ့ဒုက္ခဖြစ်တာမဟုတ်ဘူးစီကဖြစ်တာเนาะစောင်းတန်ဒီစောင်းယုတ်နဲ့စောင်းအိုးကနေဖြစ်တာစောင်းတီးတဲ့လက်ကဖြစ်တာမဟုတ်ဘူးအဲ့အဲ့ဒါလိုပဲဒီဝိထုယုတ်ကိုမိပြီးတော့ဖြစ်တဲ့စိတ်ကလေးတွေကြည့်မယ်ဆိုလို့ရှိရင်စိတ်အစဉ်နဲ့ပြောမယ်ဆိုလို့ရှိရင်အာရုံတစ်ခုဆက်သွယ်လာတဲ့အခါမှာပထမဆုံးပေါ်လာတာပိစ္ဆာတော်ဝိဇန်စိတ်ကိတကားဖွင့်ပြီးတဲ့စိတ်အဲ့ဒီပိစ္ဆာတော်ဝိဇန်စိတ်လေးကဘယ်သူ့ကိုမိတာလဲလို့ဆိုဟရိယဝတ္ထုဆိုဟရိယဝတ္ထုကိုမိပြီးတော့ဖြစ်တယ်အဲ့ဒီပိစ္ဆာတော်ဝိဇန်စိတ်ချုပ်သွားတဲ့အခါနောက်ထပ်ပေါ်လာတဲ့သူ့နောက်မှာဆက်ပေါ်လာတဲ့စိတ်ကစက္ကုဝိညာဉ်ရှိအဲ့စက္ကုဝိညာဉ်စိတ်ကြတော့ဘယ်သူ့ကိုမိဖြစ်တယ်လို့ဆိုစက္ကုဝတ္ထုကိုမိဖြစ်တယ်ဒါကတော့ဆက်လာတဲ့တံပတိဆိုင်စိတ်ကြတော့ဘုသူ့ကိုမိတာတော့လို့ဆိုလို့ရှိရင်လက်ခံတဲ့စိတ်ကြတော့ဟရိယဝတ္ထုကိုမိတယ်။နောက်တန်တိရဏစိတ်ကလည်းဘုသူ့မိတာတော့ဆိုဟရိယဝတ္ထုကိုမိတယ်။ဘုံသောစိတ်ကဘုသူ့မိတာတော့ဆိုရင်ဟရိယဝတ္ထုကိုပဲမိတယ်။သောစိတ်တွေကဘုသူ့ကိုမိတာတော့ဆိုရင်ဟရိယဝတ္ထုကိုပဲမိတယ်။တရားယုံတွေကဘယ်ကိုမိတာတော့ဆိုလို့ရှိရင်ဟရိယဝတ္ထုကိုပဲအဲ့ဒီစိတ်ဖြစ်စဉ်ထဲမှာစက္ကုဝတ္ထုကိုမိဖြစ်တဲ့စိတ်ကလေးကစက္ကုဝိညာဉ်စိတ်တစ်ခုနဲ့ပဲရှိတယ်။ဖြစ်စဉ်တစ်ခုထဲမှာအဲ့တော့စက္ကုဝတ္ထုစိတ်ကလေးတစ်ခုစက္ကုဝိညာဉ်စိတ်ကလေးတစ်ခုတွင်မဲ့စက္ကုဝတ္ထုကိုမိပြီးတော့ဖြစ်လာတယ်။ကျန်တာတွေကဟရိယဝတ္ထုကိုမိပြီးတော့ဖြစ်တယ်ဆိုတော့ဒီတစ်ခုကဆက်သွယ်နေတယ်ဆိုတာထင်ရှားတယ်နော်။အာယုတစ်ခုမှဖြစ်လာတဲ့အခါဆက်သွယ်မှုရှိနေတယ်ဆိုတာထင်ရှားတယ်။ထို့တူပဲသောတာဝိဉ္ဇဉ်စိတ်လေးကသောတာဝိဉ္ဇဉ်စိတ်နှစ်ခုကသောတာဝတ္ထုကိုမိပြီးတော့ဖြစ်တယ်ခန္ဓာဝိဉ္ဇဉ်စိတ်နှစ်ခုကခန္ဓာဝတ္ထုကိုမိပြီးတော့ဖြစ်တယ်ဇီဝဝိဉ္ဇဉ်စိတ်နှစ်ခုကဇီဝဝတ္ထုကိုမိပြီးတော့ဖြစ်တယ်ကာယဝိဉ္ဇဉ်စိတ်နှစ်ခုကကာယဝတ္ထုကိုမိပြီးတော့ဖြစ်တယ်ဉာဏ်နဲ့စိတ်တွေအားလုံးကဟရိယဝတ္ထုကိုမိပြီးတော့ဖြစ်တယ်ဘုံဘဝနဲ့တွေ့လိုက်မယ်ဆိုရင်အတ္တဘဝမှာဖြစ်တဲ့မဟာဝိဘ္ဗေအတ္တဘဝဘယ်၄ခုကြတော့
ဘယ်ဝတ္ထုယုံကိုမှမမိဘူးဘာလို့ဆိုမိစရာမှရှိမှမရှိတာသူဝတ္ထုယုံမမိဘဲနဲ့ဖြစ်တယ်လို့ဒီလိုသယုတ်အနေနဲ့ဒီလိုနားလည်အောင်အဲ့တော့သယုတ်အနေနဲ့နားလည်အောင်ကတော့အပြီးတော့ကျမ်းကိုဆက်ပြီးတော့ဒါလေ့လာရမယ်ပေါ့အဲ့ဒါကိုလေ့လာပြီးတော့မှတ်သားမှပို့ပြီးတော့ရှင်းအောင်အခုကapply လုပ်ပြီးတော့ပြနားလည်ဖို့ apply လုပ်ပြီးတော့ပြလက်ခံကြလို့ရှိရင်အရေးကြီးတဲ့အာယုံပိုင်းကိုထပ်ပြီးပြန်စိတ်နဲ့အာယုံဒီဘိုင်းကပို့ပြီးတော့အရေးကြီးလာအခုဒီကနေ့ဝတ္ထုယုံဆိုတာသက္ကုဝတ္ထုလေးကိုမြင်ပြီးတော့သက္ကုဝဉ္ဇဉ်စိတ်ဖြစ်တယ်ဆိုတာသက္ကုဝတ္ထုလေးကသက္ကုဝဉ္ဇဉ်စိတ်ကိုပဋ္ဌာန်းနဲ့ပြောမယ်ဆိုရင်ပုရိသတပစ္စယောဆိုတဲ့တတ္တိနဲ့ခြေစပ်ပြုနေတယပစ္စယောဆိုတဲ့တတ္တိနဲ့ခြေစပ်ပြုသူစွမ်းရည်တတ္တိကလေးတွေရှိတယ်ဒီစိတ်ဟာအကြောင်းဝင်ဖြစ်လာတာမဟုတ်ဘူးသူ့ရဲ့အထောက်ပံ့အကြောင်းတရားတွေရှိတယ်။ဥရိဇာဏပစ္စယောနေတယပစ္စယောအဋ္ဌိပစ္စယောအာဝိဇ္ဇပစ္စယောအဲ့ဒီတတ္တိနဲ့ခြေစပ်ပြုတာနော်။ကျွတ်တင်ပြီးတော့ဖြစ်နေတဲ့သက္ကုပတာရဝတ္ထုယုံလေးကိုမြည်ပြီးတော့သက္ကုဝိညာဉ်စိတ်ကလေးကပေါ်ရတာ။သူနဲ့ပြိုင်လို့ဖြစ်တာမဟုတ်ဘူး။သက္ကုဝတ္ထုစိတ်လေးကကျွတ်တင်ပြီးတော့ဖြစ်လာတာ။ကျွတ်တင်ဖြစ်လာတဲ့သက္ကုဝတ္ထုလေးကိုမြည်ပြီးတော့သက္ကုဝိညာဉ်စိတ်ကဖြစ်ရတယ်။နောက်ပိစရရဝိဇန်စိတ်ကဟရိယဝတ္ထုကိုမှီပြီးတော့ဖြစ်တယ်ဆိုတာလည်းပဲသူနဲ့ပြိုင်လို့ဖြစ်တဲ့ဟရိယဝတ္ထုကိုမှီတာမဟုတ်ဘူးခုနကသဘောပေါက်ဖို့ရကသက္ခုဝတ္ထုသောတာဝတ္ထုကာဏဝတ္ထုဇီဝဝတ္ထုကာယဝတ္ထုတွေဟာဘယ်သူကနေထုတ်လုပ်ပေးနေတာလဲဆိုကံကထုတ်လုပ်ပေးနေတာလို့မှတ်ဟရိယဝတ္ထုကိုဘယ်သူကထုတ်လုပ်ပေးနေတာလဲဆိုရင်ကံကထုတ်လုပ်ပေးနေတာကမ္မဇာယုတ်တွေအဲ့ဒီကမ္မဇာယုတ်တွေဆိုတာအမြဲတမ်းအတိတ်ဖြစ်နေတာလို့စက္ကမလအတိတ်တွေဖြစ်နေတာအဲ့ဒီအတိတ်တွေဖြစ်နေတဲ့မြောင်များစွာသောဝိထုယုတ်တွေထဲမှာဂျိုင်းတို့ဖြစ်တာတွေလည်းရှိတယ်ကျွတင်ဖြစ်နေတာတွေလည်းရှိတယ်နောက်ကျပြီးတော့မှဖြစ်တာလည်းရှိတယ်အဲ့ဒီထဲမှာကျွတင်ဖြစ်တာကသာမိတာဖြစ်သောကြောင့်ပုရိသတာဖြစ်စဉ်ဟောဒီလိုပြောတာမိရာအနေနဲ့ခြေစပြုလို့နေတရဖြစ်စဉ်ဟောရှိနေတုံခြေစပြုလို့အဋ္ဌိဖြစ်စဉ်ဟောမကင်းခွာရင်ခြေစပြုလို့အာဝိရတာဖြစ်စဉ်ဟောအော်ဒီတတ္တိတွေလည်းဗျာဟုတ်အဲ့တော့အမိတို့မှချမ်းနေရတခုနဲ့တခုဆက်တယ်ပြီးတော့နေရမျက်စိကနေဒီမျက်စိကိုလာပြီးတော့ပေါ်လာတဲ့အခြင်းအာယုံလေးကြတော့အာရမဏပစ္စည်းပါအဲ့ဒီအာရမဏပစ္စည်းဟောကလည်းပဲသူစက်တင်မွေးဖွားတဲ့အချိန်ချက်ချင်းကြီးသူကဒီစိတ်ထဲမှာပေါ်လာတာမဟုတ်ဘူးစက္ခုဝိညာဉ်စိတ်ကရူပါယုံကိုမြင်နေဆိုချက်ချင်းကြီးမြင်တာမဟုတ်ဘူးရူပါယုံလေးကဘယ်ချိန်ကမွေးဖွားလိုက်တာတုံးလို့ဆိုတော့မျက်စိနဲ့သက္ခုပတာရနဲ့ရူပါယုံလေးဆုံလိုက်တဲ့အချိန်ဟာအဲ့ဒီအချိန်မှာအတ္တဘဝဖြစ်တဲ့အချိန်လေးနဲ့တွဲကြိုက်တယ်ပေါ့အတ္တဘဝစိတ်လေးဥပတ်တဲ့အချိန်နဲ့တွဲကြိုက်တယ်ဆိုတော့သက္ခုဝိညာဉ်စိတ်ကမဖြစ်နိုင်သေးဘူးအဲ့ဒီအချိန်အာယုံလေးနဲ့မျက်စိနဲ့ဆုံလိုက်တဲ့အချိန်မှာအာယုံလေးမွေးဖွားပြီလို့ဒီလိုမှတ်ရမယ်နော်ရူပါယုံလေးမွေးဖွားလိုက်ပြီအစင်းအာယုံလေးမွေးဖွားလိုက်တယ်မွေးဖွားပြီးရင်သူကဘဝင်ကဘဝင်အတ္တိတဘဝင်စိတ်တစ်ခုလွန်သွားမယ်ဘဝင်ကဆရဏစိတ်တစ်ခုလွန်သွားမယ်နောက်ဘဝင်ကပစ္စေရတစ်ခုလွန်သွားမယ်ဒါအ ਨੇ ဆုံးအ ਨੇ ဆုံးပြီးပြီဆိုတဲ့အခါကျတော့မှပစ္စရရဝိဇန်စိတ်ဖြစ်တယ်ဖြစ်ပြီးတော့မှသက္ကဝိညာဉ်စိတ်ကအဲ့ဒီကိုအာယုံပြုရတာဖြစ်သောကြောင့်သူမဖြစ်နေခင်ကကြိုတင်ဖြစ်နေတာဖြစ်သောကြောင့်အဲ့ဒီအာရမဏပစ္စေယောဟာလည်းပဲပုရိသတာအာရမဏပစ္စည်းဖြစ်တယ်ကျွတ်တင်ပြီးတော့ဖြစ်နေတဲ့အာယုံကိုအာယုံပြုရပြီးတော့အဲ့ဒီအစင်းအာယုံလေးမပြောက်ခွဲခင်အာယုံပြုရဖြစ်သောကြောင့်အဋ္ဌိပစ္စယောရှိနေတော့ကျေစုပြုရဖြစ်သောကြောင့်အဋ္ဌိပစ္စယောမပြောက်ခွဲခင်ကျေစုပြုရဖြစ်သောကြောင့်အဝိကတပစ္စယောဟောပဋ္ဌာန်းပစ္စည်းတွေနဲ့ဒီလိုဆက်သွယ်နေတာနော်အဲ့တော့အကြောင်းအကျိုးဆက်သွယ်မှုဆိုတာအလုံးပဲဆန်းကျဲတယ်ဒါရီကတကယ်ကြည့်မယ်ဆိုလို့ရှိရင်လူရဲ့ဘဝနဲ့ဆက်ဆက်နေသို့တော်လည်းလူတွေနဲ့ဘဝဆက်တတ်နေပြီးတော့အလုံးသိဖို့လည်းခက်တယ်အလုံးသိဖို့ခက်တယ်ဆိုတာလူနဲ့နှီးပြီးတော့လူကဘာလို့မသိရှင်းပါဆရာတော်ကြီးတော်ရဲ့ရေကန်နာမှာမျက်စိလဲနေတယ်အဲ့တော့အမတ်ကြီးတယောက်ကဆရာတော်ကြီးနားရောက်လာရောက်လာပြီးတော့ရှင်မရဒီရေကန်ဘယ်နှပေရှိတယ်ဦးနဲ့ဘယ်နှပေနဲ့တုံပြီးဆရာတော်ကြီးကငါမသိဘူးတဲ့
အရှင်ဘုရားနဲ့နီးတော့အာကြီးတို့သိလိုက်မယ်လို့ထင်လို့တပည့်တော်မေးတာဟာနီးတိုင်းသိရလို့ရှင်မင်းမှာနှကမ်းမွေးပဲတပည့်ရှိရောဒုရိမအဲ့လိုမဟုတ်လားအမတန်နီးပြီပဲလို့သိချင်မှသိ အဲ့တော့ခုဒီတရားတွေကလူရဲ့တဏ္ဍာမှာဖြစ်တဲ့ဆိုအလွန်နီးတဲ့တရားတွေပဲသို့သော်သိလားသိဘူးဘာလို့မသိလဲဆိုအလွန်နဲ့နေတယ်အဲ့တော့ကိုယ်နဲ့နီးပြီးတော့မသိတာတွေအများကြီးပဲဒါကြောင့်သိအောင်ကြိုးစားရမယ်လို့ဒီလိုပြောတာအဲ့တော့စိတ်ဖြစ်ပုံနဲ့ပတ်သက်ပြီးတော့အဓိကကအာယုံ 6ပါးရဲ့အာယုံ6ပါးနဲ့တင်ခါကျတော့ထပ်ပြီးတော့ပြောမယ်အခုဓာရ6ပါးနဲ့ဝိဓုယ6ပါးအကျဉ်းအပြင်ထပ်ပြီးတော့ရှင်းပြောတယ်အာယုံနဲ့စိတ်နဲ့ဘယ်လိုအလုပ်လုပ်တယ်စိတ်ရဲ့ဒုက္ခံကြက်တွေဟာဘာတွေရှိတယ်လဲဆိုတော့သဘောအမိတော်မှာလေးလာခုနဲ့ပုံကိုယ်လေးပို့တော့အာရမဏသင်္ခါနဲ့ကိစ္စသင်္ခါနှစ်ခုတွဲဖက်ပြီးတော့အဲဒီတော့တရုပ်တွေကိုတော့ဘုန်းကြီးကသိမ့်မပြောပါဘူး ပြောဘူးဆိုတာတေယုတ်ကစာအုပ်ကိုဖတ်လို့ရတယ်။တေယုတ်ကစာအုပ်ကိုဖတ်လို့ရတယ်။အဓိပ္ပာယ်ကစာအုပ်ဖတ်ခြင်းနားလည်ခြင်းမှာနားလည်မှာပေါ့။အဲ့ဒါကြောင့်မို့လို့ apply လုပ်တဲ့နေ့အဓိပ္ပာယ်နားလည်ဖို့အဓိကထားပြီးတော့ဟောတာဖြစ်ပါတယ်။အဲ့ဒါကြောင့်တရားချင်းကတော်တော်ပြိဿတ်တို့ဒီဘုရားမြတ်စွာဘုရားတော်မူခဲ့တဲ့စိတ်တရားဟာမိမိတို့ရဲ့တဏှာမှာဖြစ်တော်လက်အလွန်သိဖို့ခက်တည်တဲ့ကြောင့်အလွန်လေးနေတဲ့တရားဖြစ်တဲ့ကိုယ်နဲ့နီးလျက်နဲ့မသိရတဲ့ တရားတွေကိုအနိကသိရှိအောင်ချင့်ကြံကြိုးကုန်အားထုတ်နိုင်ကြပါစေကုန်သတည်း။